ติปตาเวรมณีติขาปรันตมาธิยามิปานาติปตาเวรมณีติขาปรันตมาธิยามิอาเดนาดานาเวรมณีติขาปรันตมาธิยามิอาเดนาดานาเวรมณีติขาปรันตมาธิยามิอาเบียมะสริยาเวรมณีติขาปรันตมาธิยามิอาเบียมะสริยาเวรมณีติขาปรันตมาธิยามิบุตตาวาดาเวรมณีติขาปรันตมาธิยามิบุตตาวาดาเวรมณีติขาปรันตมาธิยามิตุรามิรยะมิสะปมาดัฏฐานาเวรมณีติขาปรันตมาธิยามิตุรามิรยะมิสะปมาดัฏฐานาเวรมณีติขาปรันตมาธิยามิวิกาลโภชนาเวรมณีติขาปรันตมาธิยามิวิกาลโภชนาเวรมณีติขาปรันตมาธิยามินิสสะนิสสะหิตะหิตะวาริตะวาริตะวิตุกะวิตุกะกัตตนะกัตตนะมาลากันดะมาลากันดะวิเลปนะวิเลปนะราณะราณะมန္တနာမန္တနာဝိဘုဒနာဌာနာဝေရမဏိတိခာပရံတမာရိယာမိဝိဘုဒနာဌာနာဝေရမဏိတိခာပရံတမာရိယာမိဥစ္စာတေနမဟာတေနဝေရမဏိတိခာပရံတမာရိယာမိဥစ္စာတေနမဟာတေနဝေရမဏိတိခာပရံတမာရိယာမိဣရမေတိလံဣရမေတိလံမေဃဖလံမေဃဖလံညာနတ္တညာနတ္တပစ္စယောဟောတုတိတရဏိနသဟထင်္ဂသမဏဂတံဘောဓထသီလံဓမ္မတာရုကံကတဝါအပမဒိနသံပါတိထာသာသနာတော်တက္ကရာ2558ခုနှစ်လူတော်ဟာကောဇာတက္ကရာ1386ခုနှစ်နယုံလပြည့်ကျော်9ရက်ခရစ်နှစ်2014ခုဇွန်လ19ရက်ဇန်နဝါရီနေ့အမေရိကန်နိုင်ငံမေရီလင်းပြည်နယ်ဆီလဗာစပရင်းမြို့မင်္ဂလာရမကျောင်းတိုက်မင်္ဂလာရမဆရာတော်ဥမသာမင်းနဲ့ပြည်ပြည်အသင်းကြီးတို့မှကြီးမှုကျင်းပအပ်တဲ့ရှင်မင်းဝန်ဆရာတော်ရဲ့မဟာတတိပဋ္ဌာန်အချိန်ကြီး10ရက်တရားခံပွဲမှာဘုန်းကြီးဓမ္မဒါနတရားလူပြည်လူမှာကတော့တတိပဋ္ဌာန်သုတ်တံဒေသနာတော်ကြီးကိုအခြေခံပြီးတော့တတိပဋ္ဌာန်ကြွေးကြော်တန်ဆိုတဲ့တရားကိုဆက်လက်ဟောကြားမှာဖြစ်ပါတယ်။ဗာတရားပါလိမ့်မယ်။တတိပဋ္ဌာန်ကြွေးကြော်တန်ဒီတတိပဋ္ဌာန်ကြွေးကြော်တန်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရောတိုင်းလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကကုရုတိုင်ကမ္မာတတ္တမဆိုတဲ့ဏိဂုံးရွာကြီးမှာဒီတတိပဋ္ဌာန်သုတ်တံဒေသနာတော်ကြီးကိုဟောကြားတော်မယ်ဆိုတဲ့အခါကျတော့ကြီးညာပြီးတော့ကြွေးကြော်ဟောကြားတော်မူခဲ့တဲ့ဒေသနာဖြစ်ပါအဲဒီလိုပဲမြတ်စွာဘုရားရှင်ဟောကြားတော်မူခဲ့တဲ့ဒီပဋိဌာနာသုတ်တန်ကြီးကိုဘုန်းကြီးတို့ရဲ့ကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီးဟာစိတ်ခေါ်ဇာတိရရွာမှာလွန်ခဲ့တဲ့1300ပြည့်ကဒီပဋိဌာနာသုတ်တန်ဒေသနာတော်ကြီးလာတဲ့အတိုင်းကျင့်စဉ်တွေဟောကြားတော်မယ်ဆိုတော့ဒီတတိပဒံတရားရဲ့ရနိုင်တဲ့အကျိုးတရားတွေကိုကြည်ညာပြီးတော့ကြွေးကြော်ဟောကြားတော်မူခဲ့တာဖြစ်ပါတယ်။ဒီကယနောယံဘိက္ခွေမေဃောတတ္တနံဝိတုဒ္ဓိယသောကမိတိဝါနန္တမတိကမာယဒုက္ခဒေါမနတာနံအထင်ကမာယညာယတာတိကမာယနိဗ္ဗာနတာပစ္စည်းကရိယာယယရိဒံသတ္တရောတတိပဋ္ဌာနာဘေကဝေယံတို့များဥจิตသာတို့သတ္တရောနိဗ္ဗာန်ကုန်သောယရိဒံယေဤမေတတိပဋ္ဌာနာဆွေမြဲသောမှားရမှုတတိဆွေမြဲမှုတတိပဋ္ဌာန်ဟူသောကျင့်လန်းဒီတန်တိရှိကုန်၏
တရားဆွေးနွေးသောမယမှုတတိဆွေးနွေးမှုတတိပဋ္ဌာန်ဟူသောအကျဉ်းလန်းသည်တတနာယပစ္စေကဗုဒ္ဓရိယတဝကလောင်းလို့သုံးသောသတ္တဝါအပေါင်းတို့၏ဝိသုဒ္ဓိယစိတ်ညစ်ကြေးမှကင်းဝေးစင်ကြယ်ကြစေခြင်းကဤကာယနောမေကိုတခုတည်းသောလံတကြောင်ပြီးသောလံဖြစ်ပါ၏သောကပိဒီဝနာဆိုရင်ကိုဆွေးခြင်းသောကငိုကြွေးခြင်းပိဒီဝတို့ကိုသမာဓိကမယံလွန်မြောက်စေခြင်းကဤကာယနောမေကိုတခုတည်းသောလံတကြောင်ပြီးသောလံဖြစ်ပါ၏ဒုက္ခဒေါမနတနာကိုဆင်းရဲခြင်းဒုက္ခစိတ်ဆင်းရဲခြင်းဒေါမနတတို့ကိုအထင်ကမယခြုံငိမ့်ကွယ်ပြောက်စေခြင်းကဤကာယနောမေကိုတခုတည်းသောလံတကြောင်ပြီးသောလံဖြစ်ပါ၏ညာယတဒီကမယရိယမေကိုရာခြင်းကနိဗ္ဗာန်တပစ္စည်းကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းကဤကာယနောမေကိုတခုတည်းသောလံတကြောင်ပြီးသောလံဖြစ်ပါ၏တည်းသာဓုသာဓုသာဓုဘုရားရှင်ကိုယ်တော်မြတ်ကြီးကတတိပဌာနာသုတ္တဒေသနာတော်ကြီးကိုဟောကြားတော်မူဆိုတော့မဟောကြားခင်မှာဒီတတိပဌာန်တရားအားထုတ်တဲ့ပုဂ္ဂိုလ်ကြီးရနိုင်တဲ့အကျိုးတရားကိုကြီးညာပြီးတော့ကြွေးကြော်ပြီးတော့ဟောကြားရအဲ့ဒီကျိုးတရားတွေကနံပါတ်1ဒီတတိပဌာနာသုတ္တဒေသနာမှာလာတဲ့ကာယဝေဒနာစိတ်ဓမ္မဆိုတဲ့ဒီတတိပဌာန်ကျင့်စဉ်အတိုင်းရှုမှတ်ရမယ့်အာယုံ၄မျိုးသင်္ချာပေါ်လာတဲ့အတိုင်းရှုမှတ်ပွားများအထုတ်သွားမယ်ဆိုရင်နံပါတ်1ဝိသုဒ္ဓိယစိတ်အငြိအကျေးတွေစင်ကြယ်ခြင်းဆိုတဲ့အကျိုးဘာစင်ကြယ်ခြင်းအကျိုးလဲစိတ်အငြိအကျေးစိတ်ရဲ့အငြိအကျေးဆိုတာဘာလဲဆိုတော့လောဘတွေဒေါသတွေမောဟတွေမာနတွေအိတ်တာတွေမျက်စိရတွေဒါတွေကစိတ်ရဲ့အငြိအကျေးဒီတတိပဌာန်တရားကိုရိုးရိုးသေးသေးဆရာသမားညွှန်ကြားတဲ့အတိုင်းလိုက်နာပြီးကျင့်သုံးရင်အဲ့ဒီစိတ်ရဲ့အငြိအကျေးတွေဟာရှုမှတ်နေစေမှစင်ကြယ်သွားနိုင်တယ်မိမိတို့အားထုတ်နေစေလေးမှကိုပဲဒီစိတ်ညစ်ကြေးတွေစင်ကြယ်သွားနိုင်တယ်တစ်ချက်မှတစ်ချက်ငြိမ်းနှစ်ချက်မှနှစ်ချက်ငြိမ်းနဲ့ပိဋိတာတွေကိုပယ်သနိုင်တယ်အဲ့ဒီနံပါတ်1အကျိုးကိုရတယ်ဒါခွန်ကြီးတို့ဟောခဲ့ပြီးပြီနံပါတ်2တောကနံပါတ်3ပရိဒီဝအဲ့ဒီတောကပရိဒီဝတွေလူမြောက်ချင်းချင်းလဲဆိုရင်လည်းဧကယနာမေဃဒီကာယဝေဒနာစိတ်ဓမ္မဆိုတဲ့တတိပဌာန်တရားတွေကိုသာထိုင်ရင်ဖြစ်စီရရင်ဖြစ်စီသွားရင်ဖြစ်စီလျောင်းရင်ဖြစ်စီဣရိယာပုမရွေးပဲနဲ့တတိဥသိတဲ့စိတ်နဲ့အနည်းငယ်ရှုပွားအားထုတ်သွားမယ်ဆိုရင်တဲ့ဒီပူဆွေးမှုဆိုတဲ့ဒုက္ခတရားတွေငိုကြွေးမှုဆိုတဲ့ပြိတိဝတရားတွေနဲ့လွန်မြောက်နိုင်တယ်ဆိုတာကိုဘုန်းကြီးတို့ယောဂီများကိုဘုန်းကြီးမနေ့ကဒုက္ခပြိတိဝလွန်မြောက်ပုံတွေကိုဘုန်းကြီးပစ္စုပန်ဝတ္ထုကြောင်းလေးတွေနဲ့ဘုန်းကြီးပြောခဲ့ပြီဒီဒုက္ခပြိတိဝဘာကြောင့်ဖြစ်နိုင်တာလဲဆိုရင်ညာတိပြဿနာတရား5ပါးတပါးပါးကြောင့်ဒီဒုက္ခပိဋိဝါတွေဖြစ်နိုင်တာညာတိပြဿနာကြောင့်ဒုက္ခတွေဖြစ်ရတယ်ပိဋိဝါတွေဖြစ်ကြရတယ်ဘောဂပြဿနာကြောင့်ဒီဘောဥစ္စာပစ္စည်းလို့လူဆွေးမှုဒုက္ခတွေဖြစ်ရငုံကြွေးမှုပိဋိဝါတွေဖြစ်ရရောဂပြဿနာမိမိမှာအနာယောဂတွေကြာရောက်ခံစားနေရလို့ဒီမှာဒုက္ခပိဋိဝါတွေဖြစ်ရပုံနေဒီဒုက္ခပိဋိဝါတွေကြုံတွေ့လာတဲ့ပုဂ္ဂိုလ်များဒီတတိပ္ပံကိုလက်တွေ့ဆရာသမားကောင်းတန်ချင်းကပ်ပြီးတော့ဒီလိုအားထုတ်မယ်ဆိုရင်ဆရာသမားကောင်းထံဘယ်ပုဂ္ဂိုလ်ထံလဲဆရာသမားကောင်းထံပါဗျာကြီးကြီးဒီမှန်လမ်းမှန်နဲ့ညွှန်ပြနိုင်တဲ့ဆရာသမားကောင်းထံကိုအမိကိုရပြီးတော့အဲ့ဒီဆရာသမားရဲ့ညွှန်ကြားချက်နဲ့လိုက်နာပြီးကျင့်သုံးအားထုတ်ရင်
ခုပြောတဲ့ယတနာတရား၅ပါးတစ်ပါးပါးကြောင့်ဖြစ်ပေါ်လာတဲ့သောကပရိဒေဝတွေမလွန်မြောက်နိုင်ဘူးလားလွန်မြောက်နိုင်ပုံလေးကိုဘုန်းကြီးမနေ့ကပြောခဲ့ပြီဒီနေ့နံပါတ်4နဲ့နံပါတ်5ဖြစ်တဲ့အကျိုးတရားဒုက္ခဒေါမနတာနံအထင်ကမာယကိုယ်ဆင်းရဲမှုဆိုတဲ့ဒုက္ခတရားတွေနဲ့စိတ်ဆင်းရဲမှုဆိုတဲ့ဒေါမနတာတရားတွေဒီတရားတွေမိမိတို့တဏ္ဍာမှာဆက်ရောက်လာရင်လည်းပဲဧကယလမေကတဲ့မြတ်စွာဘုရားကဒီတတိပဋ္ဌာန်တရားကိုသာရိုးရိုးသေးသေးနဲ့ဆရာသမားညွှန်ကြားတဲ့အတိုင်းလိုက်လာပြီးတော့ကျင့်သုံးအားထုတ်ရင်ဒီကိုယ်ဆင်းရဲလေးချုပ်ငြိမ်းနိုင်တယ်စိတ်ဆင်းရဲတွေလည်းဖြစ်နိုင်တယ်ချုပ်ငြိမ်းနိုင်တယ်ဆိုတော့ပြန်ဟောတာဒါတတိပဋ္ဌာန်တရားတွေကိုဆရာတို့မြတ်စွာဘုရားဟောကြားတော့မေဆိုတဲ့အခါကျတော့ဒီရနိုင်တဲ့အကျိုးတရားတွေကိုကျင့်ညာပြီးတော့ကြွေးကြော်ပြီးတော့မြတ်စွာဘုရားဟောတာဒါကြောင့်မို့ဘုန်းကြီးကတတိပဋ္ဌာန်ကြွေးကြော်တာဒီတတိပဋ္ဌာန်တရားအားထုတ်တဲ့ပုဂ္ဂိုလ်ကြီးရနိုင်တဲ့အကျိုးတွေကိုဘုန်းကြီးဖော်ပြပြီးတော့ဟောကြားပေးနေတာဖြစ်ပါတယ်အဲဒီတော့ကိုယ်ဆင်းရဲမှုဆိုတဲ့ဒုက္ခတရားတွေဒီဒုက္ခတရားတွေဆိုတာကဘုန်းကြီးတို့ခန္ဓာရှိတဲ့ပုဂ္ဂိုလ်တိုင်းဒီဆင်းရဲတွေမရှိဘူးလားရှိပါပါတယ်ကာယိကဒုက္ခစေတသိကဒုက္ခလို့ဒုက္ခ2မျိုးရှိပါတယ်ကာယိကဒုက္ခဆိုတာကခန္ဓာကိုယ်ကြီးဖောက်ပြန်ပြီးဆင်းရဲတာကာယိကဒုက္ခဒီကာယိကဒုက္ခကမိမိတို့တင်ခံစားနေရတာလားဆိုတော့ခန္ဓာရှိတဲ့ပုဂ္ဂိုလ်တိုင်းကင်းနိုင်ပါမလားကင်းနိုင်ပါဗျာဒီဒုက္ခဘယ်သူမှမကင်းနိုင်ဘူးတာမန်ပုထုဇဉ်လူသားတွေတင်လားဆိုတော့ဘုရားယဟန္တာတွေမှာရောဒီဒုက္ခကရှောင်လို့ရပါမလားမရပါဘူးဗျာဘာကြောင့်လဲခန္ဓာရှိနေလို့ဘာကြောင့်လဲခန္ဓာရှိနေလို့တက္ကဋိကဒုက္ခကိုယ်ဆင်းရဲတွေကြုံတွေ့ရတယ်အဲဒီကိုယ်ဆင်းရဲတွေကိုလွန်မြောက်လို့တဲ့ပုဂ္ဂိုလ်တိုင်းဟာဒီတတိထံတရားကိုရိုးရိုးသေးသေးရှုပွားနေရင်ရှုမှတ်ပွားများအားထုတ်လို့ဖြစ်တဲ့ဖြစ်တတ်တဲ့သမာဓိအားဉာဏ်အားကြီးပြည့်စုံလာတဲ့အခါကျတော့ဒီကိုယ်ဆင်းရဲတွေမချုပ်ငြိမ်းနိုင်ဘူးလားချုပ်ငြိမ်းနိုင်ပါတယ်ကိုယ်ဆင်းရဲတွေချုပ်ငြိမ်းနိုင်တယ်အခုဘုန်းကြီးတို့ယောဂီများအခုတရားတွေလက်တွေ့တရားကိုဝင်ပြီးတော့အထုတ်ကြတဲ့အခါကလည်းကြတော့ဒီကိုယ်ဆင်းရဲတွေကနှစ်ဖူးတွေ့ဒူးတွေ့လာပြီးတွေ့နေရတာပဲလေဒီကိုယ်ဆင်းရဲတွေကိုကိုလိုချင်သလားမလိုချင်ဘူးလားမလိုချင်ပါဘူးမလိုချင်ပေမဲ့ခန္ဓာရှိနေတဲ့အခါဒီဆင်းရဲတွေရှိဘူးလားရှိပါတယ်ရှိနေတာအဲ့တော့ဒီဆင်းရဲတွေကိုဘုန်းကြီးတို့ဒီမှာသတိပဋ္ဌာန်ဒေသနာတော်မှာမြတ်စွာဘုရားဒုက္ခဝဝေဒနာဝေယမနောဒုက္ခဝေဒနာဝေယမိတိပဇာနာတိဒုက္ခဝဝေဒနာဝေယမနောဒုက္ခဝေဒနာဝေယမိတိပဇာနာတိအာရုခမတုခဝဝေဒနာဝေယမနောအာရုခမတုခဝဝေဒနာဝေယမိတိပဇာနာတိချမ်းသာတဲ့ခံစားမှုခံစားနေရရင်လည်းအဲ့ဒီချမ်းသာတဲ့ခံစားမှုလေးကိုသိအောင်ရှုတယ်လို့ဆိုတယ်တကယ်လို့ဆင်းရဲတဲ့ခံစားမှုတွေထင်ရှားပြီးတော့ဒီဆင်းရဲတဲ့ခံစားမှုတွေခံစားရင်လည်းအဲ့ဒီဆင်းရဲတဲ့ခံစားမှုလေးကိုသိအောင်ရှုအလယ်နဲ့ခံစားမှုတွေချမ်းသာတာလည်းမဟုတ်ဆင်းရဲတာလည်းမဟုတ်အဲ့ဒီအလယ်နဲ့ခံစားမှုတွေဖြစ်ပေါ်ရင်လည်းအဲ့ဒီအလယ်နဲ့ခံစားမှုလေးကိုသိအောင်ရှုမြတ်စွာဘုရားကဒီဆင်းရဲတဲ့ဝေဒနာပဲဖြစ်စီချမ်းသာတဲ့ဝေဒနာပဲဖြစ်စီအဲ့ဒီဒုက္ခဆိုတဲ့ခံစားမှုတွေကြုံတွေ့လာရင်အဲ့ဒီဝေဒနာတွေကိုရှုရခါကြောက်အောင်ရှုခိုင်းတာလားသိအောင်ရှုခိုင်းတာလားသိအောင်ရှုခိုင်းတာပါဗျာသိအောင်ရှုခိုင်းတာဒီမှာသိအောင်ရှုလို့ပြောတာဇာနာတိသိအောင်ရှုဒီလိုသိအောင်ရှုရမယ်ဆိုတော့အခုဒီဝေဒနာတွေကဆင်းရဲတွေကဘုန်းကြီးတို့ဒုက္ခနဲ့ပတ်သက်ပြီးတော့9မျိုးတောင်ကျမ်းဂန်များမှာဖွင့်ပြထားတာရှိတယ်ဒုက္ခဆိုတာကိုယ်ရောစိတ်ရောကိုဆင်းရဲအလုံးကိုဆင်းရဲကုတရားစပြီးအတုစတရားရည်တံမှာတစ်ခါမှမဝင်ဘူးသေးဘူးတရားလည်းပဲအတွေ့အကြုံရှိသေးဘူးဆရာသမားညွှန်ကြားတဲ့အတိုင်းလည်းပဲလိုက်လာပြီးရိုးရိုးသေးသေးအထုတ်တယ်ကြိုးစားတယ်
အဲ့ဒီစပြီးအထုဆကျိုးစားအထုဆပုဂ္ဂိုလ်မှာစိတ်ကိုလည်းစုစည်းလို့မရနိုင်သေးတဲ့အတွက်တမာရီရောရပါမလားမရပါဘူးဗျာစိတ်တည်ငြိမ်မှုတမာရီမှမရရင်ခန္ဓာကပေါက်ပြန်ပြီးဖြစ်ပေါ်လာတဲ့ဝေဒနာကိုရောလွန်မြောက်အောင်ရှုနိုင်ပါမလားမရှုနိုင်ပါဘူးမရှုနိုင်တဲ့အခါကျတော့ဒီခန္ဓာကိုယ်ကဆင်းရဲဒီခန္ဓာကိုယ်ဆင်းရဲတဲ့အခါဒီဆင်းရဲတဲ့ဒုက္ခဝေဒနာတွေကိုမလွန်မြောက်နိုင်တဲ့အခါကျစိတ်ရောပါဖြစ်လာတယ်ဆင်းရဲပါဆင်းရဲတရားဖြစ်ခြင်းနဲ့တရားရိပ်တာကပြန်ထွက်သွားခြင်းနဲ့တချို့ပုဂ္ဂိုလ်များဆိုရင်ဒီရိပ်တာကနေထွက်ချင်တာဒီလိုရိုးရိုးလေးတော့မဟုတ်ချင်ဘူးခုံပေါက်ပြီးပြေးလိုက်ချင်တာအဲဒီလောက်တည်းအောင်ဆင်းရဲဒီကနေဒီခါလေရိပ်တာတဲ့ဓမ္မယုံလေးကနေခုံပေါက်ထွက်သွားချင်တာဆင်းရဲတာလည်းပဲတကယ်ဆင်းရဲပြီးတကယ်ကိုဒီမှာတကယ်ကြိုးစားတဲ့ပုဂ္ဂိုလ်မှလည်းတကယ်ဆင်းရဲဆိုတာတွေ့ရပါမကြိုးစားတဲ့ပုဂ္ဂိုလ်ကတော့ထိုင်လိုက်စားလိုက်တောင်းလိုက်စကားလေးပြောလိုက်ဆိုတဲ့ပုဂ္ဂိုလ်တို့ဒီလောက်ဆင်းရဲတာမတွေ့ပါဘူးသူကဘာကြောင့်လဲဆိုတော့ခန္ဓာကိုယ်ကပေါက်ပြန်ပြီးဆင်းရဲရင်လေသူကဟိုဘက်လဲလဲဒီဘက်လဲလဲဆိုတော့ကြိုးစားတာမှမဟုတ်ပဲတကယ်ကြိုးစားတဲ့ပုဂ္ဂိုလ်ကတော့ဒီဝေဒနာရဲ့သဘောကိုသိအောင်ရှုရမယ်ဆိုတဲ့အတိုင်းတင်ရှုနေတဲ့အခါကျတော့သူပါဒီဝေဒနာတိုးလာမယ်သိပို့တိုးလာတယ်အထူးအဖြင့်ဒီလိုထိုင်ဣရိယာပုနဲ့ရှုမှတ်တဲ့အခါမှာစပြီးတော့အာထုဇပုဂ္ဂိုလ်ဟာဒီလောက်ပဲအချိန်ကြာဒီဣရိယာပုနဲ့မထိုင်ဘူးတော့အထူးအဖြင့်ဘယ်ဝေဒနာကသူ့ကိုဒုက္ခပေးလေဆိုရင်ခါနေပြီးတော့ကြိုးရိုးတိအောင်တခါလဲတက်နေတယ်အမြောင်ကြီးအဲ့မှာတောက်တင်းအဲ့ဒီဝေဒနာကသူ့ကိုဒုက္ခပေးတယ်အဲ့ဒီမှာခါးရရနေပြီးအပေါ်ကိုတက်နေတဲ့ဒီခါလဲကြိုးရိုးကြီးပေါ်မှာတောင်တင်းပြီးတော့နေတဲ့ဒုက္ခကြီးကြာကြီးကဘယ်လိုလုပ်လို့မှလည်းမရဘူးအလေးချင်းမရှိတဲ့ခါကလည်းကြဒီတော့အချင်းကြာထိုင်တာလည်းမရှိဘူးတော့အဲ့ဒီဝေဒနာသူ့ကိုအမြဲတမ်းဒုက္ခပေးတယ်ဒုက္ခပေးတဲ့ခါးရရလည်းပဲအလွန်လာတယ်ဈဉ္ညာရှောက်ရတာလည်းပဲအချိန်ပြည့်တဏှာကြီးပြည့်ဈဉ္ညာရှောက်တယ်ထိုင်တော့လည်းတဏှာကြီးပြည့်ထိုင်ပြီးတော့ရှုမှတ်တယ်အဲ့ဒီပုဂ္ဂိုလ်ဟာဈဉ္ညာလျှောက်တော့လည်းပဲဒူရီရောခြေထောက်တွေကလည်းမသေးကြလောက်အောင်ဖြစ်ရှုမှတ်ရတာကခါရဲဝေဒနာရဲ့အောက်ပိုင်းကပေါ်တယ်လို့ပဲအပေါ်ပိုင်းကခါရရလဲတောက်ခုနကကြိုးရရလဲတောက်စက်တွေကလည်းခက်ခဲကိုယ်နေရာကိုအိယာကိုပြန်ရောက်လို့များအိယာလေးပုံများလှဲချလိုက်ကြရင်မလေးပုံများလှဲချလိုက်လက်ကလေးတွဲလောင်းကြနေတဲ့အကြောင်းပြန်မတင်နိုင်ဘူးအဲ့လောက်ကိုစီးရဲအဲ့လောက်ကိုပြင်မှန်းတယ်တရားတမာရီရလို့လားမရသေးလို့လားမရသေးဘူးတမာရီမရသေးဘူးတမာရီမရသေးတဲ့ပုဂ္ဂိုလ်မှာအဲ့လောက်ကိုပြင်မှန်းတယ်ကိုယ်လည်းဆင်းရဲတယ်လို့စိတ်ရောပါဖြစ်နေလေဆင်းရဲပါဆင်းရဲတယ်အလုံးလုံးကိုပဲဒုက္ခနောက်နံပါတ်2ကဝိပရိနာမဒုက္ခအခုဘုန်းကြီးတို့ယောဂီများတွေ့နေတဲ့ဒုက္ခဝိပရိနာမဒုက္ခဒီယုတ်ခန္ဓာကိုကြီးကဖောက်ပြန်ပြီးဆင်းရဲတာဘာဖြစ်လို့ဆင်းရဲတာလဲဖောက်ပြန်ပြီးဆင်းရဲတာခန္ဓာကိုကြီးကအမျိုးပူလိုက်အေးလိုက်မာလိုက်ကြောလိုက်တောင်းလိုက်တင်းလိုက်ရော့လိုက်မျိုးစုံဖြစ်ဘုရားကကြိုက်ခဲလိုက်ဒီနေရာကကြိုက်ခဲလိုက်မျိုးစုံဖြစ်နေတာဒါဖောက်ပြန်နေတာအဲ့လိုဖောက်ပြန်ပြီးဆင်းရဲတဲ့ဆင်းရဲကိုဝိပရိနာမဒုက္ခလို့ခေါ်တယ်ဘာဒုက္ခလို့ခေါ်တယ်ဝိပရိနာမဒုက္ခဒီဝိပရိနာမဒုက္ခဘုန်းကြီးတို့ယောဂီများတွေ့နေတာကဒီဒုက္ခကိုတွေ့နေတာအခုဒီဒုက္ခကြီးတွေ့တော့ပြောကြတယ်တပည့်တော်ဒီခန္ဓာကိုယ်ကြီးကိုမလိုချင်တော့ပါဘူးဖေ။နောက်ထပ်ဘဝကိုမလိုချင်တော့ပါဘူးဖေ။တို့လည်းကြဘူးရေကျိုးကလည်းရောက်သွားရောမှန်မော့ကြည့်ဒီခန္ဓာကိုယ်ကြီးကိုမလိုချင်တော့ပါဘူးဒီလောက်ဒုက္ခများတဲ့ခန္ဓာကိုယ်ကြီးဟိုကြတော့ခါရမှမခါရမျက်နှာမော့ကြည့်ယောဂီတို့တွေ့အောင်ရှုရမယ်ဒုက္ခကအဲ့ဒီဒုက္ခမဟုတ်ဘူးသင်္ခါရဒုက္ခဘာဒုက္ခလဲသင်္ခါရဒီသင်္ခါရဒုက္ခကိုမြင်အောင်ရှုဒီဝိပရိနာမဒုက္ခကတော့ဘယ်လိုဖြစ်ဖြစ်ရှိနေမှာပဲလာနေမှာပဲဘာကြောင့်လဲခန္ဓာရှိနေလို့ဘာရှိနေလို့လဲခန္ဓာရှိနေလို့ဒီဒုက္ခတော့လာနေမှာကဲကိုယ်ကမကြည့်တဲ့လာနေမှာပဲမြင်နေရမှာပဲသိနေရမှာဘုန်းကြီးတို့ယောဂီများမြင်အောင်သိအောင်ရှုရမှာကတော့သင်္ခါရဒုက္ခကိုမြင်အောင်ရှုဘာဒုက္ခကိုလဲသင်္ခါရဒုက္ခ
အနည်းဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့ဖြစ်ပြက်နေရနှိမ့်ဆက်လို့ဆင်းရဲတဲ့ဒုက္ခသင်္ခါရဒုက္ခခေါ်တယ်ဖြစ်ပြက်နေရနှိမ့်ဆက်လို့ဆင်းရဲတဲ့ဒုက္ခဘာဒုက္ခလဲသင်္ခါရဒုက္ခဒီနေ့ဘုန်းကြီးတို့ယောဂီများမြင်အောင်ရှုရမှာကအဲ့ဒီသင်္ခါရဒုက္ခများဒီသင်္ခါရဒုက္ခကိုမြင်ဖို့အတွက်ပထမဖြစ်ပြက်ကိုမြင်အောင်ရှုရဘာကိုမြင်အောင်ရှုရမှာဖြစ်ပြက်ဒီအဖြစ်ပြက်ကိုမြင်ပြီဆိုရင်จรနိစ္စံတန်ဒုက္ခအမြဲတမ်းဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့မပြတ်နှိမ့်ဆက်နေတဲ့ဒုက္ခဆင်းရဲပဲအဲ့ဒီဒုက္ခကြီးကိုမြင်အောင်ရှုဒီဒုက္ခကြီးမြင်လာမှဘုန်းကြီးတို့ယောဂီများလိုချင်မှုဆိုတဲ့တဏှာတွေကညှော်နေသွားမှာဖြစ်မှုပြမှုကိုမြင်နေတဲ့ပုဂ္ဂိုလ်ဟာမာနဆိုတာတွေညှော်နေသွားမှာ။ဘာတစ်ခုမှတည်မြဲနေတာမဟုတ်ပါပဲလား။လောကလူတွေလည်းပဲဖြစ်ပြီးရင်သိကြရမှာမမြင်။ရှားပွေထားတဲ့ပစ္စည်းဥစ္စာတွေလည်းပဲနောက်ဆုံးတစ်နေ့ဒီတိုင်းပဲဖြစ်သွားရမှာပဲ။ဒါတွေကပြတ်သွားမှာပဲ။အဲတော့ငါမှဒီပစ္စည်းဥစ္စာတွေရှိနေတော့လေဘာထူးလဲ။ဒါမြဲမှမမြဲတာ။သူ့မှာမရှိတော့လေဘာထူးလဲ။ဘာမှမမြဲဘူး။ကိုယ့်ရဲ့ဂုဏ်တရားတွေဆိုတာရောမြဲသလားမမြဲဘူး။အဲတော့အဲ့လိုမမြဲတာကိုသိချသိလာတဲ့ပုဂ္ဂိုလ်ဟာမာနဆိုတာလုံးဝယုံနေပြီးတော့နောက်ဆုံးမနဲ့ပယ်နိုင်တဲ့ခါကျတော့ကျင့်သွားနိုင်ပြတ်သွားနိုင်အခုပြောတဲ့ဆင်းရဲကိုတွေ့လာတဲ့အခါကဏ္ဍကြတော့ဒီခန္ဓာဒုက္ခကြီးမြင်နေတဲ့ပုဂ္ဂိုလ်ဟာဒီခန္ဓာကိုယ်ကြီးပုံမှာနှစ်သက်တမ်းမဲ့မှုဆိုတဲ့တဏှာရောရှိပါဦးမလားရှိပါဘူးရှိတော့အဲ့ဒါတွေနေကြည့်တဏှာတွေမာနတွေဒိဋ္ဌိတွေဒါတွေကင်းကျင်တဲ့တက်ချင်တဲ့ဆိုရင်မမြဲတဲ့သဘောမြင်အောင်ရှုဆင်းရဲတဲ့သဘောမြင်အောင်ရှုအစိုးမရတဲ့အနတ္တသဘောမြင်အောင်ရှုအနတ္တသဘောမြင်သွားပြီဆိုရင်ဒိဋ္ဌိဆိုတာကျင်းသွားအဲဒါကြောင့်ဒီအနိစ္စဒုက္ခအနတ္တမမြဲတဲ့သဘောဆင်းရဲတဲ့သဘောသိချင်မြင်အောင်ရှုပါအခုဘုန်းကြီးတို့ယောဂီများဒီဝိပဿနာရှုတဲ့အခါမှာခန္ဓာမှာပဲဘယ်နေရာကပေါ်တဲ့ကာယ ानु ပဒနာပဲရှုရှုဝေဒနာကိုပဲရှုရှုစိတ်ကိုပဲရှုရှုသဘောကိုပဲရှုရှုရှုတိုင်းဟာအနိစ္စမမြဲတဲ့သဘောကိုမြင်အောင်ရှုအဲ့ဒီမမြဲတာကိုမြင်လာပြီဆိုရင်အဲ့ဒီဖြစ်မှုပြမှုတွေကမြင်တာနဲ့ဖြစ်ဖြစ်ကြားတာနဲ့ဖြစ်ဖြစ်နားတာနဲ့ဖြစ်ဖြစ်ထိုင်တော့လည်းဖြစ်ဖြစ်ထားတော့လည်းဖြစ်ဖြစ်ကိုယ်တော့လည်းဖြစ်ဖြစ်ဆန်းတော့လည်းဖြစ်ဖြစ်စားတာတောက်တာလည်းဖြစ်ဖြစ်အကုန်လုံးဟာဖြစ်ပြီးပြည့်နေတာကြီးတဲ့ပဲဆိုတော့မမြဲတဲ့ဒီခန္ဓာကိုယ်ကြီးအာမကုလို့တဲ့ခန္ဓာကိုယ်ကြီးပိုင်ဆိုင်ထားတယ်ဆိုတာတကယ်ဆင်းရဲတုံးကြီးငါပွေ့ပိုက်ထားတာလိုပါလားဆိုတာသဘောပေါက်သွားတယ်။အဲဒီကြတော့မှဒီခန္ဓာကိုယ်ကြီးဟာအပြည့်ကြီးပဲ။ဘယ်လိုစဉ်းစားကြည့်ပုံလဲ။ပစ္စည်းလေးတစ်ခုကိုကိုယ်ကမမြတ်နုံနုံတန်မိုးလေးထားပြီးတော့ဒါလေးသိစေတာ။ဘုမာအဖြစ်နာယီလေးဒီနာယီလေးကလည်းပဲတန်မိုးကလည်းကြီးတယ်။တန်မိုးကြီးရဲ့ပစ္စည်းလေးကိုလက်ဆောင်ပေးတယ်ဆိုတော့ကိုယ်လည်းမြတ်နိုးတယ်။ဒါမဲ့နာယီအတွင်းကစက်ကပြည့်နေတယ်။အဲ့ဒီအပြည့်ကြီးမှန်းသိရင်ဒီနာယီလေးကိုညံလို့သေးရလားဒါကြောင့်လေအကောင်လားအပြည့်လားပြည့်ပါရဲ့အပြည့်ကြီးမှုတိမ့်တောင်ထားခြင်းကိုနှုတ်ပလိုက်ခြင်းနဲ့မှတ်ပုံပဲအဲ့ဒီလိုပဲမိမိရဲ့ခန္ဓာကြီးရဲ့မမြဲပုံကိုဖြစ်ပြနေတဲ့သဘောကိုသိချာဉာဏ်နဲ့မြင်လာတဲ့ပုဂ္ဂိုလ်ကြတော့ဒီခန္ဓာကိုယ်ကြီးပေါ်မှာတမ်းမဲ့မှုနှစ်သက်မှုတွေ့တာမှုရှိပါဦးမလားရှိပါဘူးရှိတော့ဒါကြောင့်မို့သင်္ခါရဒုက္ခကိုမြင်အောင်ကြည့်ပါဘာဒုက္ခကိုမြင်အောင်ကြည့်ရမှာသင်္ခါရဒုက္ခဒီဒုက္ခတွေအများကြီးတွေကဘုန်းကြီးတို့ယောဂီများဒီသင်္ခါရဒုက္ခကိုမြင်အောင်ရှုအခုခန္ဓာမှာဖောက်ပြန်နေတယ်ဖောက်ပြန်လို့ဆင်းရဲတာလေးကိုရှုတဲ့အခါမှာဒီဆင်းရဲဟာမြဲတဲ့တရားလားမမြဲတဲ့တရားလားမမြဲတဲ့တရားမမြဲတဲ့တရားအဲ့ဒီမမြဲတဲ့သဘောကိုမြင်အောင်ရှုချမ်းသာတာလည်းမမြဲဘူးဆင်းရဲတာလည်းမမြဲဘူးအဲ့ဒါကိုရှုတဲ့အခါမှာဘယ်ညာရောက်မှဒီဖြစ်တဲ့ဒီမြင်မှလဲဆိုရင်ဥဒယပယအဲ့ဒီဉာဏ်ရောက်ပြီဆိုရင်တော့ဖြစ်မှုပြမှုတွေရှုတိုင်းကိုမြင်လာလိမ့်အဲ့တော့အခုဘုန်းကြီးတို့ယောဂီများစပြီးတော့အခုတမာရီထူတော်စဘုန်းကြီးတို့လက်တွေ့ပါပဲအခုဒီမှာတရားထုတ်လာ9ရက်10ရက်မြောက်ရှိလာပြီ9ရက်မြောက်ရှိလာအဲ့ဒီမှာအချို့ပုဂ္ဂိုလ်မှာတမာရီလေးထူတော်လို့ရလာပြီအမှတ်လေးတဲလာတတိလေးမြဲလာအချို့ပုဂ္ဂိုလ်ကခုမှဝေဒနာတွေနဲ့လုံးနေလို့ရှိသေးတယ်လဘန်းလုံးနေလို့ရှိတယ်ဝေဒနာတွေနဲ့ထိုင်လိုက်ပြီဆိုတာနဲ့ဝေဒနာတွေပေါ်နေပြီထိုင်လိုက်ပြီဆိုတာနဲ့ဝေဒနာတွေစနေ
အဲ့တော့ဒီဝေဒနာတွေကိုကိုယ်ကပျောက်ချင်နေတယ်ပျောက်ချင်တော့ဒီဝေဒနာကိုရှုရမယ်ဆိုတော့ဒီခါကျဖြစ်ပြီးရှုပြန်တယ်ကိုရှုတာကပျောက်ချင်တဲ့စိတ်နဲ့ရှုနေတဲ့ခါကျတော့ဝေဒနာကမပျောက်တဲ့အပြင်ပို့ပြီးတော့မတိုးဘူးလားတိုးလာတယ်ပို့ပြီးတိုးလာရှုနည်းမှန်လို့လားမှားလို့လားမှားလို့ပါမှားနေတယ်လောဘဥစည်းရဲ့စိတ်နဲ့မရှုရဘူးလေဝိပဿနာရှုတယ်ဝိပဿနာရှုတဲ့ကိုကမိမိတို့ရှုဖို့တရားရိပ်တာဝင်တဲ့ကူကလောဘတွေတိုးပွားအောင်လားညှော့နေအောင်လားညှော့နေအောင်ပါဒေါသမောဟမာနတွေတိုးပွားအောင်လားညှော့နေအောင်လားညှော့နေအောင်ညှော့နေအောင်ဘာဝနာတရားပွားများအထူပါတကယ်ဘာဝနာတရားတွေပွားများတဲ့ပုဂ္ဂိုလ်ကဘာဝိတိတိဘာဝနာတိုးပွားစီလို့ဘာဝနာဘာကိုတိုးပွားစီတာလဲဆိုရင်တတိတွေတမာရီတွေပညာတွေတိုးပွားလာရှုမှတ်နေတဲ့ပုဂ္ဂိုလ်ကတတိအားတွေတိုးပွားလာတမာရီအားတွေတိုးပွားလာပညာတွေတိုးပွားလာအဲ့ဒီဟာတွေတိုးပွားလာပြီးတော့ဘာတွေတော့ညှော်နေသွားမလဲဆိုတော့ဟောလောဘတွေကြညှော်နေသွားဒေါသတွေကြညှော်နေသွားမောဟမာနတွေကြညှော်နေသွားဘာကြောင့်ညှော်နေတာလဲအမှန်မြင်လို့လားအမှားမြင်လို့လားအမှန်မြင်လို့အမှန်တွေကိုမြင်လာတဲ့အခါကျတော့လောဘတွေတဖြည်းဖြည်းညှော်နေသွားရှုမှတ်တယ်ရှုမှတ်တယ်ဟာမှတ်ချက်တိုင်းမှတ်ချက်တိုင်းဟာဒီလောဘတွေပါသွားအောင်နေသွားအောင်ဒေါသတွေပါသွားအောင်နေသွားနောက်ဆုံးတရားတွေကိုလောဘဒေါသမောဟတွေတင်းကျပ်သွားပြီးကြည့်အောင်ကိုယ်ရှုမှတ်တယ်အဲ့တော့ကိုရှုမှတ်တဲ့အခါမှာဝေဒနာတွေကကိုစပြီးတော့ဖြစ်ပေါ်နေတယ်ဒါပေမဲ့ဒီမှာမြတ်စွာဘုရားကဒုက္ခဝါဒီဒုက္ခဝေဒနာတွေဒုက္ခဒေါမနတနာအထင်ကမာယဒီကိုဆင်းရဲတွေချုပ်ငြိမ်းနိုင်တယ်လို့မြတ်စွာဘုရားရဲရဲဝံ့ဝံ့ကြီးညာပြီးဟောတယ်အဲ့တော့ကြီးညာပြီးဟောတော့ဒီဝေဒနာတွေချုပ်ငြိမ်းအောင်ဘယ်လိုအထုမလဲအထုတဲ့ခါကာလမှာဒီဝေဒနာကိုရှောင်ပြီးတော့အထုရမှာလားတက်ရိုက်ရှုမှတ်ရမှာလားတက်ရိုက်ရှုမှတ်ဝေဒနာကထင်ရှားလာရင်ဝေဒနာကိုတက်ရိုက်ရှုမှတ်ရမှာအခုမိမိတို့ပြန်တိုင်းကမ္ဘာသားလေးပေးထားတယ်အမြဲတမ်းရှုဖို့ဖောင်းမှုပိန်မှုလေးအမြဲတမ်းလည်းရှိတယ်ထင်လည်းထင်ရှားတယ်ဒါကြောင့်သူ့ကိုရှုနေတယ်သူ့ရှုနေရင်ကမိနစ်20လောက်ကြာလာတဲ့ကအောက်ပိုင်းလည်းပိုင်းထက်ပိုင်းတွေကဝေဒနာလေးလာတယ်အဲ့ဒီလာတဲ့ဝေဒနာလေးကိုကိုထင်ရှားလာပြီဆိုရင်အဲ့ဒီထင်ရှားတဲ့ဝေဒနာလေးကိုကိုကရှုသွားတယ်နာရင်နာတယ်လို့ပဲရှုမယ်ပူရင်ပူတယ်လို့ပဲရှုမယ်မိမိနားလေတယ်လို့ရှုသွားမယ်ဗမာလူနားလေတဲ့ပုဂ္ဂိုလ်ကဗမာလူရှုမယ်အင်္ဂလိပ်လူနားလေတဲ့ပုဂ္ဂိုလ်ကဘယ်လိုရှုမလဲအင်္ဂလိပ်လိုရှုသွားမယ်ဟိုဗီယက်နမ်ကဗီယက်နမ်လိုရှုသွားမယ်ကမ္ဘောဒီးယားကမ္ဘောဒီးယားလိုရှုသွားမယ်ဟိုချိုင်းနာကချိုင်းနာလိုရှုသွားမယ်ကိုတိလိုကိုရှုရုံပဲကိုတိလိုလေးကိုရှုသွားအဲ့လိုကိုရှုသွားတဲ့အခါကျတော့ဒီပေါ်မှာကိုတိနေတာလေးကပူရင်ပူတာလေးကိုတိနေတယ်တိတဲ့အတိုင်းရှုနေဆိုတာကြည်ခိုင်းနေတာမလုပ်ခိုင်းနေတာလေကြည်ခိုင်းတယ်သူတိုးလာရင်တိုးတာလေးကိုကိုကကြည့်နေရင်မသိဘူးလားသိပါဘူးရော့သွားရင်ရော့သွားတာလေးမသိဘူးလားသိပါဘူးတဏှာမှတဏှာဒီခံစားမှုလေးကရွှေ့သွားတယ်ပြောင်းသွားတယ်ဆိုရင်ရွှေ့သွားတာပြောင်းသွားတာမသိဘူးလားသိပါတယ်ဝိပဿနာရှုတယ်ဆိုတာအဲဒီလိုသိအောင်ရှုတာလေသိအောင်ကြည့်တာလေသူ့ကိုပြောင်းအောင်လုပ်နေတာမဟုတ်ဘူးလေအဲတော့သိအောင်ဒီလိုလေးကြည့်နေရတယ်ကြည့်ပြီးရှုနေရတယ်ရှုနေတဲ့အခါမှာဝေဒနာတွေကတိုးလာရင်မခံတာတော့အဲ့မခံတဲ့ခါကျတော့စိုးစိုးကပြောတဲ့တိုင်ကိုဆင်းရဲတော့စိတ်ပါဖြစ်လာလေဆင်းရဲပါဘူးဒါပေမဲ့ဘုန်းကြီးတို့ကဝေဒနာကိုရှုတဲ့အခါမှာဘုန်းကြီးပြောတာကကြောက်ချင်တဲ့လောဘစိတ်နဲ့မရှုနဲ့မပြောင်းနိုင်တော့စိတ်ကြမ်းဒေါသကြီးပါလာလိမ့်မယ်ဒါကြောင့်ဝေဒနာကိုရှုတဲ့အခါမှာသိအောင်ရှုပါရှုပြန်တော့လည်းပဲသိခံမှုလေးနဲ့ရှုပါဘာနဲ့ရှုရမှာလဲသိခံမှုနဲ့ရှုရသိခံပြီးရှုရဒီဝေဒနာဖြစ်ပေါ်လာတိုင်းပြောင်းလိုက်တာမျိုးရွှေ့လိုက်တာမျိုးမရှိပါနဲ့သိခံနိုင်တယ်များသိခံပါလုံးဝသိမခံနိုင်ရင်ပညာတဲ့ကြောင့်ပြောင်းလို့ရတယ်ရွှေ့လို့ရတယ်ပြင်လို့ရတယ်ပြင်လို့လည်းအကုသိုလ်မဖြစ်ဘူးအပြစ်လည်းမဖြစ်ဘူးသို့တော့တမာရီတော့မရတော့တမာရီရခြင်းလေဆိုရင်လုံးဝသိခံပြီးပါဇွဲကောင်းလေးနဲ့သိခံပြီးရှုကြည့်ပါအဲ့ဒီပုံမှာဝေဒနာလေးခံစားနေရတဲ့ပူမှုလေးပုံမှာနာမှုလေးပုံမှာဓက္ကရှုနေပါအဲ့လိုဓက္ကရှုနေတဲ့အခါကလည်းကြတော့ယောဂီရဲ့ရှုစိတ်ကလည်းပဲအဲ့ဒီပူနေတဲ့ဝေဒနာလေးပုံမှာပဲစိုက်ကြတယ်သို့မဟုတ်နာနေတဲ့ဝေဒနာလေးပုံမှာပဲစိုက်ကြတယ်စိုက်ကြနေတဲ့အခါကလည်းကြတော့စိုးစိုးကတော့မိမိရှုစားတုန်းကတော့ပညာဆိုတဲ့တရားကြီးထင်တယ်မိမိတင်မှာပူနေတင်မှာနေရာလေးထင်တယ်
နာနေရင်လည်းချင်းမျက်စိကနာရင်ချင်းမျက်စိနေရာလေးကိုထင်တယ်တနည်းမာနေတယ်ဆိုရင်ကိုထိုင်ထားတဲ့နေရာကအောက်ကကျန်းတဲ့မိမိရဲ့တင်မရိုးနဲ့ထောက်နေတဲ့နေရာကမာနေတာထင်တယ်တင်မကြီးရဲ့လိုပုံသဏ္ဍာန်ကြီးထင်နေတယ်ပညာတရားကြီးဒါပေမဲ့လို့ယောဂီပုဂ္ဂိုလ်ကဒီပညာကိုခွာပြီးတော့ဒီပရမတ်သဘောမြင်အောင်မို့တေချာစူးစိုက်ပြီးတော့ဒီပုံမှာပဲပရမတ်အာယုံပေါ်မှာပဲစိုက်ပြီးရှုနေတယ်သူပဲရှုနေတယ်အဲ့ဒီရှုစိတ်ကဒီပုံမှာထက်ခါကြာသွားတဲ့အခါကျတော့ဟိုပညာဆိုတဲ့ပုံသဏ္ဍာန်ကြီးထင်သေးရဲ့လားထင်တော့ဒီပုံမှုသဘောလေးပုံမှာပဲရှုစိတ်လေးစိုက်နေတယ်အဲ့ဒီကြတော့ယောဂီကပူတာလေးကတခြားသိနေတာလေးကခံစားသိနေတာလေးကတခြားနှစ်ခုတွေ့လာဘယ်နှခုတွေ့လာလဲနှစ်ခုတွေ့လာတယ်အဲ့ဒီမှာစိုးစိုးလုံးကတော့ဒီပူတာငါပူတာပဲငါတင်မှာပူတာပဲလို့တွေ့ငါအနေနဲ့ပဲသိနေတာလည်းငါပဲခံစားနေရတာလည်းငါပဲလို့ငါအနေနဲ့အခုတေချာရှုနေတဲ့အခါကျတော့ဟောငါဆိုတာမရှိတော့ပူတာလေးကတခြားသိနေတာလေးကတခြားခံစားနေတာလေးကတခြားခံစားနေတာငါခံစားတာမဟုတ်ဘူးတော့တတ်အဲ့ဒီမှာသိမှုလေးကခံစားမှုလေးကတတ်ဟိုကပူတာလေးကတတ်အဲ့ဒီမှာနှစ်ခု꿰ပြီးသိတာအဲ့ဒီမှာပူမှုလေးကရှုခံစားနေတာလေးကနာသိနေတာလေးကနာအဲ့ဒီမှာယုံနဲ့နာနှစ်ခု꿰သွားတယ်။ဘာလဲပါ꿰သွားလဲယုံနဲ့နာရှုနေရင်လည်းအဲ့လိုယုံနဲ့နာနှစ်ခုတခြားစီသိလာတာဘုန်းကြီးတို့ကယုတ်ကဖောက်ပြန်နေတယ်ဒီကနာကသိနေတယ်ဒီနှစ်ခု꿰ပြီးသိလာတဲ့အခါကျတော့ဘုန်းကြီးတို့ဒီမှာအမှန်သိတာလားအမှန်သိသွားတာလားအမှန်သိတာရှုတဲ့ကူကဝေဒနာကိုရှုတဲ့ကံမှာအမှန်တိုင်းသိအောင်ရှုပါလို့ပြောထားတယ်ဟုတ်တယ်မို့လားဟုတ်ပါတယ်အခုအမှန်သိလာဒီဝေဒနာဒီဆင်းရဲတာတခါအမှန်တိုင်းသိလာဒီဒုက္ခဝေဒနာလေးအဲ့ဒီတိုင်းမှာဓက္ကရှုနေတဲ့ယောဂီပုဂ္ဂိုလ်ကရှုနေတဲ့အခါကလည်းကြတော့ဒီပုံမှာပဲရှုစိတ်ကလေးကစိုက်ပြီးတော့ကြာနေတဲ့အခါကျတော့ဒီပူမှုဆိုရဲ့ခံစားမှုလေးကလည်းပူမှုဆိုရဲ့ဒီဖောက်ပြန်မှုလေးကလည်းပဲပေါ်လာပြီးရင်ဘာဖြစ်သွားတာလဲဖြစ်သွားတာသိနေတဲ့ဒီမှာခံစားသိနေတဲ့သိစိတ်ကလေးကလည်းပဲဘာဖြစ်သွားတာလဲကြောက်သွားသိချင်ရှုကြည့်နော်မြတ်စွာဘုရားကဝေဒနာကိုရေပွဲနဲ့ဥမာပေးတာဘာနဲ့ဥမာပေးလဲရေပွဲနဲ့ဥမာပေးတယ်လေစောစောကဘုန်းကြီးတို့ဒီမှာမိုးရွာနေတယ်ဘုန်းကြီးကတော့အပြင်ကိုထွက်မကြည့်လိုက်လို့မသိဘူးမိုးရွာနေတယ်ဆိုတာတော့သိတယ်အဲ့ဒီမှာမိုးရွာနေတဲ့အချိန်မှာအပြင်မှာဘုန်းကြီးတို့ဒီမှာရှေ့ရဓမ္မယုံရဲ့ရှေ့ရရင်ကိုကြည့်လိုက်ရင်အထက်ညင်ရကနေပြီးတော့ရေတွေကအောက်ကိုနေရကိုဘာဖြစ်နေလဲစီးကြနေတယ်အဲ့ဒီရေတွေစီးကြနေတဲ့ပုံမှာကောင်းကင်ကမိုးပေါက်ကလေးကျလာရင်အဲ့ဒီကျလာတဲ့နေရာမှာရေပွက်ကလေးမပေါ်ဘူးလားပေါ်ပါတယ်အဲ့ဒီရေပွက်ကလေးကိုနောက်ကလည်းအစင်မပြတ်စီးကြနေတာဖြစ်တော့တခါလေကျလိုက်တဲ့နဲ့ရေပွက်ကလေးလည်းပေါ်တယ်နောက်ကရေကလည်းတိုက်ပြီးဆင်းသွားတယ်ဆိုတော့ရေပွက်ကလေးရှိသေးရလားရှိတော့အခုပေါ်ပြီးတော့အခုဘာဖြစ်သွားတာပြောက်သွားတာဒါကြောင့်မို့ဝေဒနာဆိုတာရေပွက်ပမာချက်ချင်းပေါ်ချက်ချင်းပြောက်တာကိုကညာကမပေါ်တော့ဒီဝေဒနာကတည်မြဲနေတယ်မပြောက်ဘူးလို့ထင်နေတာဟုတ်တယ်မို့လားအဆင့်ဆင့်ပဲခွင့်ယူဒီမှာမိစင်ညာမောင်းထားတဲ့ခါကျတော့မိစင်ဟာထုံနေဒီမှာမြည်နေတာအဲ့ဒီလိုလဲပတ်မှုရဲ့အားကောင်းတော့ဒီမှာမိပွင့်လေးတွေကတစ်ချက်ထုတ်ဆိုပွင့်လိုက်မိပွင့်လေးလင်းလိုက်တစ်ချက်ထုတ်ဆိုလဲလိုက်မိပွင့်လေးလင်းလိုက်ဒီလိုသွားနေတာတစ်စင်ချင်းတစ်ခုပြီးမှတစ်ခုပဲဒီတိုင်းသွားနေတာအဲ့ဒီလိုပဲဒီခန္ဓာထဲမှာလည်းပဲဒီတိုင်းပဲဒီရုပ်ခန္ဓာတွေလည်းဒီတိုင်းပဲနာမ်ခန္ဓာတွေလည်းဒီတိုင်းအဲ့ဒီမှာပူလာလေးကတခါလဲသူ့ဟာသူဖြစ်ပေါ်လာလိုက်ဒီကရှုတိလိုက်မရှိတော့ဘူးပြတ်သွားလိုက်နောက်တစ်ခါပူမှုအသေးကလေးဖြစ်ပေါ်လာလိုက်ရှုတိလိုက်ပြတ်သွားလိုက်နောက်တစ်ခါပူမှုအသေးလေးဖြစ်ပေါ်လာလိုက်မြဲတာတွေ့သလားမမြဲတာတွေ့သလားမမြဲပါဘူးတိချာကြည့်နေတော့အဲ့ဒီပူလာလေးကိုတိချာဆက်ပြီးတော့ကိုယ်ကဇွဲနဲ့တိချာဆက်ရှုနေတဲ့ခါကလည်းကြတော့ဒီပူမှုလေးကိုရှုရင်းနဲ့ပဲဒီပူမှုလေးကတဖြည်းဖြည်းနေကျင့်သွားလိမ့်မယ်လက်ထောက်လောက်ပူတဲ့ပူလေးကနေပြီးတော့သို့သောကလက်တဝါးလောက်အပူကနေတဖြည်းဖြည်းဆုသွားတယ်မူဝိုင်းလောက်မဝိုင်းလောက်တဖြည်းဖြည်းလက်ထောက်စာလောက်တဖြည်းဖြည်းလက်သန်းထောက်စာလောက်တဖြည်းဖြည်းအတ္တထောက်စာလောက်ဒီပူမှုဝေဒနာကြီးကကြီးလာတာလားတိုးပွားလာတာလားညှို့နေသွားတာလားညှို့နေတာတဖြည်းဖြည်းတိသွားတယ်နောက်ဆုံးရှုကြည့်နေရင်လည်းအဲ့ဒီခံစားမှုတွေကလုံးဝမရှိတော့ဖော်ပြမှုတွေတခါလေးပြတ်သွားအဲ့လိုကုံဆုံးချုပ်ပြောက်သွားတဲ့သဘောလေးထိအောင်တကယ်ဇွဲကောင်းနဲ့ရှုရင်ဝေဒနာလုံရောက်သည့်ထိအောင်
ဖြစ်နိုင်ဘူးလားဖြစ်နိုင်ဝေဒနာလုံးဝလုံးရောက်သွားနိုင်ယောဂီဘက်ကသိခံမှုတော့အရင်တရားဘာကိုရင်ထားရမလဲသိခံမှုအခုတရားမခံနိုင်ဘူးပြောင်းခြင်းနေတာပဲရွှေ့ခြင်းနေတာဝေဒနာပေါ်လာပြီဆိုရင်တခါလေကိုမလိုချင်တာကြီးရလာတော့စိတ်ကလည်းပြက်ဒေါသလည်းထွက်ဒါကိုကိုကသိခံပြီးတော့ဇွဲကောင်းကောင်းနဲ့ရှုသွားရင်ဒီဆင်းရဲတဲ့ဒုက္ခဝေဒနာကြီးမလွန်မြောက်နိုင်ဘူးလားလွန်မြောက်နိုင်အဲ့ဒီဝေဒနာကိုရှုတဲ့နည်း၃နည်းရှိတယ်ဘယ်နှနည်းရှိလဲ၃နည်းရှုပြီးတော့ပဲတဲ့နည်းဟာပထမတစ်နည်းကတိုက်ရိုက်ရှုမှတ်ပြီးတော့ပဲပါပထမတစ်နည်းကဘယ်လိုရှုမှတ်မလဲတိုက်ရိုက်ရှုမှတ်ပါကိုယ်ကလည်းဝေဒနာယောဂီကလည်းယောဂီလည်းရှုမှတ်မယ်ဝေဒနာကလည်းခန္ဓာရှိရင်ဘာဖြစ်မလဲပေါ်မယ်ယောဂီကလည်းပေါ်လာရှိရင်ဘာလုပ်မလဲရှုမယ်အဲ့လိုသူလည်းသူ့လိုသူလိုကိုယ်လည်းကိုယ်လိုကိုယ်လိုပြီးတော့အဲ့ဒီမှာတိုက်ရိုက်ဟိုကပေါ်လိုက်တရားရှုလိုက်ဒီကပေါ်လိုက်တရားရှုလိုက်အဲ့လိုဓက္ကရှုသွားရင်ကနေပြီးတော့သို့တော်ကဘုန်းကြီးပြောတဲ့အတိုင်းသူ့ရဲ့အမှန်တဘာဝတွေအကုန်လုံးမြင်လာမယ်နောက်ပြီးတော့ဒီဝေဒနာရဲ့ဖြစ်ဖြစ်တွေမြင်လာမယ်နောက်ဆုံးဝေဒနာလေးကတစ်ဖြည်းဖြည်းသိပြီးဝေးပြီးတော့ကိုယ်ဆုံးချုပ်ပြောက်သွားတဲ့သဘောလေးတရားသက်ဝင်သွားမယ်အဲ့ဒီလိုဝေဒနာကိုတိုက်ရိုက်ရှုမှတ်ပြီးတော့ပဲဒီနည်းတနည်းနောက်ဒုတိယနည်းကအရှုခံကိုရှုပြီးတော့ဝေဒနာကိုခွာထားတယ်ဥပ္ပခါတုတာဝေဒနာဘက်ကိုအာယုံမပြုဘဲနဲ့မိမိအရှုခံဘက်ကိုအာယုံပြုပြီးရှုတယ်တခါတည်းမှာဝေဒနာကထင်ရှားလာလို့ဝေဒနာကိုရှုတယ်အဲ့ဒီဝေဒနာကိုတခါတည်းမှာမရှုတော့ဘဲနဲ့ကိုယ်အရှုခံကံဘက်ကိုပြန်ရှုတယ်သူ့ကိုဗီဒီယိုရှုထားလိုက်တယ်တကယ်လို့ကိုယ်အရှုခံအာယုံပေါ်မှာရှုစိတ်ကဆွဲမြဲလေးရောက်သွားပြီဆိုရင်ပြန်ပြီးတော့ဝေဒနာပဲလှည့်ကြည့်လိုက်ဝေဒနာရှိသေးရဲ့လားရှိတယ်သူ့ကိုအာယုံမပြုဘဲနဲ့အာယုံမပြုတော့ဝေဒနာရှိတယ်လို့တော့မထင်တော့ကိုကအရှုခံအာယုံဘက်ကိုပဲအာယုံစိုက်ပြီးတော့ဒီပေါ်မှာအာယုံစိုက်နေသွားရင်ဟောဝေဒနာအလိုလိုသူ့ဟာသူချုပ်ပြောက်သွားဒါကအရှုခံကိုရှုပြီးတော့ပယ်တယ်နည်းဘာကိုရှုပြီးတော့ပယ်တာလဲရှုခံကိုရှုပြီးနောက်တစ်ချက်ကဘုန်းကြီးတို့မရှုနိုင်တော့ကိုကအရှုခံပဲရှုကြည့်တယ်မရဘူးဝေဒနာကပုံပြင်းထန်လာတယ်ပြင်းထန်လာတော့ဝေဒနာကိုပြန်ရှုတယ်ဝေဒနာရှုပြန်တော့လည်းဝေဒနာကတူလာတယ်အဲ့ဒါနဲ့တခါပြန်ပြီးကိုရှုခံကိုပြန်ရှုတယ်ဝေဒနာကတိုးလာတော့ဘယ်လိုမှသိခံနိုင်တဲ့စွမ်းအားမရှိတော့ဘူးဆိုတဲ့အခါကလည်းကြတော့ရှုမှတ်မှုလေးနဲ့ဝေဒနာကိုဖြောက်ပြန်ဣရိယာပုလေးနဲ့ပြောင်းပြီးတော့ဖြောက်အောင်ဘာနဲ့ပြောင်းအောင်မလဲဣရိယာပုဒီအဲ့ဒါကိုတော့ရှုံးပေးလိုက်တဲ့သဘောပဲဘုန်းကြီးတို့စစ်တိုက်တဲ့ပုဂ္ဂိုလ်စစ်သားဟာဟိုဘက်ကလည်းလက်နဲ့ပြည့်စုံကိုယ်ကလည်းလက်နဲ့ပြည့်စုံတဲ့တခါတစ်ဖက်နဲ့တစ်ဖက်စစ်တိုက်တဲ့တိုက်ပွဲလို့ပေါ့သူလည်းလက်နဲ့ပဲကိုယ်လည်းလက်နဲ့ပဲဆိုတာရင်ဆိုင်တိုက်တာခေါ်တယ်အဲ့ဒီရင်ဆိုင်တိုက်လို့မှသူ့ဘက်ကတိုက်ရိုက်ခက်ရည်တာလို့ကိုယ့်ဘက်ကိုနိုင်ရမယ်ဆိုရင်ခြုံခိုတိုက်ရဘယ်လိုတိုက်ရလဲခြုံခိုတိုက်တယ်ဆိုတာသို့သောကဘုန်းကြီးဝေဒနာကိုသူဥပ္ပခါလေးထားပြီးတော့ကိုယ်အရှုခံကိုပြန်ရှုတဲ့နည်းပေါ့ကိုယ်အရှုခံလေးကိုပြန်ရှုလိုက်ဝေဒနာလေးကပြင်းထန်လာလိုက်ဝေဒနာလေးပဲတာလေးသွားရှုလိုက်ဝေဒနာကပိုပြီးတိုးလာလိုက်ဒီခါကိုယ်ရှုခံပဲပြန်ရှုလိုက်ဒီမှာခြုံကိုပြီးတော့တိုက်တဲ့တဘောအဲ့ဒီလိုပဲဘယ်လိုမှဒီမှာတိုက်လို့မနိုင်တော့ဘူးဆိုတဲ့အခါကျတော့မှအောင်မြင်စွာသုခွာခြင်းဆိုတာကကိုယ်မှဘာမှအထီးကံမရှိဘဲနဲ့သုခွာနိုင်အခုလည်းပဲဝေဒနာကိုဘယ်လိုမှမတတ်နိုင်တော့ဘူးဆိုရင်ရှုမှတ်မှုလေးနဲ့ဝေဒနာကိုပဲဖြောက်ပါဣရိယာပုလေးပြောင်းပြီးတော့ရှုမှတ်မှုလေးနဲ့ဣရိယာပုကိုပြောင်းမှရွှေ့ပါအဲ့လိုဆိုရင်ဝေဒနာရှိသေးရဲ့နော်ရှိတော့ဒီနေ့သုံးပြီးတနည်းနည်းနဲ့ကိုဝေဒနာကိုဖယ်သွားတယ်အဲ့လိုရှုမှတ်ရတယ်အဲ့လိုရှုမှတ်ရင်းနဲ့ဝေဒနာကိုလုံရောက်ပြီးထီအောင်ကြိုးစားသွားအဲ့ဒါနဲ့ဆက်ပြီးတော့ဘုန်းကြီးတို့မြတ်စွာဘုရားလက်ထက်ကမဟာတိတ္တတို့ဘာလို့ဆိုတာကြာစာယံလို့ဆိုတာဘုန်းကြီးတို့ဝတ္ထုကြောင့်ရှိပါတယ်ဒါလေးထီအောင်ဘုန်းကြီးမပြောတော့ဘုန်းကြီးပြောချင်တာလေးကဒေါမနတကိုပြောချင်တယ်ဘာကိုပြောချင်တာလဲဒေါမနတစိတ်ဆင်းရဲမှုဆိုတာကိုယ်အလိုမကြရင်စိတ်ကြီးပါဖြစ်နေကိုယ်လိုပါမပြည့်ရင်ရောအဆင်းရဲဘူးလားဆင်းရဲကိုဖြစ်ခြင်းတဲ့အတိုင်းမဖြစ်ခြင်းရောမဖြစ်လာရင်ရောပါဖြစ်နေဆင်းရဲအဲဒီမှာစိတ်ရဲ့ဆင်းရဲမှုပါဒီကိုယ်ဆင်းရဲမှုနဲ့တစ်ဆက်တည်းပါပဲခန္ဓာဆင်းရဲရင်စိတ်ရောဆင်းရဲလာတာပါအဲတော့ဒီစိတ်ဆင်းရဲမှုဖြစ်ပြီဆိုရင်မြတ်စွာဘုရားဧကယနာမေဃလို့ပြောတာတခုတည်းသောလမ်းဟာတဲ့စိတ်ဆင်းရဲမှုကိုလုံရောက်စေတဲ့လမ်းဒီလမ်းတစ်လမ်းပဲရှိတယ်တဲ့ဒီတတိပဋ္ဌာန်လမ်းမှာလွယ်၍ချမ်းမရှိဘူးတဲ့ဒါမှမဟုတ်ဘုန်းကြီးတို့ယောဂီများလည်းစိတ်ဆင်းရဲမှုလေးတွေဒီမှာသားရှိတဲ့ပုဂ္ဂိုလ်ကသားကြောင့်သမီးရှိတဲ့ပုဂ္ဂိုလ်ကသမီးကြောင့်
စ္စည်းရှိတဲ့ပုဂ္ဂိုလ်ကလည်းပစ္စည်းကြောင့်ယာရုကုန်တင်ရှိတဲ့ပုဂ္ဂိုလ်ကလည်းယာရုကုန်တင်ကြောင့်အမျိုးမျိုးပေါ့ဒီလိုဆင်းရဲလေးတွေဆိုတာကတော့ကိုယ်အလုံးမပြေတဲ့အဆင်မပြေတဲ့ဆင်းရဲမှုတွေဖြစ်ကြအဲ့လိုဆင်းရဲမှုတွေဖြစ်လာပြီဆိုရင်ဒီတတိပဋ္ဌာန်တရားလေးကိုသာရိုးရိုးသေးသေးရှုပွားအထုဖို့ပါဒီတတိပဋ္ဌာန်တရားအတိုင်းမှာဆရာသမားညွှန်ပြတဲ့အတိုင်းလိုက်နာပြီးတော့ကျင့်သုံးရင်စိတ်ဆင်းရဲမှုတွေလုံရောက်သွားနိုင်တယ်လို့မြတ်စွာဘုရားဟောတယ်အဲလိုမြတ်စွာဘုရားဟောထားတော့ဒီစိတ်ဆင်းရဲမှုဆိုတဲ့ဒေါမနတမိတို့မြတ်စွာဘုရားလက်ထက်ကဟောကြားထားတဲ့တာရကတွေရှိတဲ့အတိတ်ဝတ္ထုတွေသို့တော်ဘုန်းကြီးကပစ္စုပန်ဝတ္ထုတွေကိုယ်တိုင်တွေ့ကိုယ်တိုင်နားနဲ့ဆက်ဆက်ကြားခဲ့ရတဲ့ပစ္စုပန်ဝတ္ထုတွေပေါ့အဲ့ဒီပစ္စုပန်ဝတ္ထုကြောင့်လေးကိုဘုန်းကြီးကပြောပြခြင်းတယ်ဒါစိတ်ဆင်းရဲမှုတွေလုံရောက်ပုံအခုအဲ့ဒီအကြောင်းအရာကိုသိကျင်ရင်အခုဒီနေ့ဘုန်းကြီးတို့သွားမေးလို့ရတယ်အဲ့ဒီပုဂ္ဂိုလ်ကဒီအမေရိကန်နိုင်ငံမှာရှိတယ်မက်ဆာချူးဆက်ပြည်နယ်မှာဘာရီဆိုတဲ့ကမ္မဋ္ဌာန်းဌာနရှိတယ်အဲ့ဒီဘာရီကမ္မဋ္ဌာန်းဌာနမှာဦးစီးပြီးတော့တရားပြသနေတဲ့ပုဂ္ဂိုလ်ဟာကမ္မဋ္ဌာန်းဆရာကြီးကဂျိုးဇက်ကိုစတိန်လို့ခေါ်တယ်သူ့မှာကမ္မဋ္ဌာန်းဆရာကြီးမြောင်များစွာပဲအမှန်တန်အောင်မြင်တဲ့ကမ္မဋ္ဌာန်းဌာနကြီးဖြစ်ပါတယ်အဲ့တော့ဒီပုဂ္ဂိုလ်နဲ့ဘုန်းကြီးကဘယ်ချိန်မှတွေ့ဘူးတာလဲဆိုတော့လွန်ခဲ့တဲ့နှစ်ပေါင်း30ကျော်40ဝန်းကျင်လောက်ကမြန်မာနိုင်ငံမှာသူရောက်လာဘယ်ကိုရောက်လာလဲဆိုရင်ကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီးကိုခုတွေ့ဖို့ရောက်လာကြအဲ့ဒီမှာသူနဲ့အတူနောက်ပါ20ကျော်ပါပါတယ်အဲ့ဒီမှာနောက်ပါ20ကျော်လောက်ပါအဲ့ဒီမှာရန်ကုန်မြို့ကိုရောက်တယ်ရန်ကုန်မြို့မှာကျေးဇူးရှင်မာသီဆရာတော်ဘုရားကြီးမရှိဘူးအထက်ပိုင်းကိုခရီးကြွတယ်ဆိုတော့ဒီကစားကြီးကြွတယ်ဆိုတော့ဘုန်းကြီးတို့ဆရာတော်ဘုရားကြီးကသတင်းဝါဒချွတ်တာနဲ့ဒီတိုင်းနဲ့တည်းအဲ့ဒီမှာဖိတ်ထားတဲ့နေရာဌာနတွေကိုဆရာတော်ဘုရားကြီးကသွားပြီးတရားကြီးချင်းချင်းပေးပါတယ်တရားကြီးဟောပြောပေးပါတယ်အဲ့လိုကြွတဲ့အခါကျတော့မန်းလေးကိုကြွတယ်ဆိုတော့ဆရာနဲ့အဲ့ဒီဂျိုးဇက်ဘုဇရင်တို့ဖွဲ့တာသူတို့မှလည်းဗီဇာက9ရက်ပဲရတာဖြစ်တယ်9ရက်ဗီဇာအဲ့ဒီ9ရက်ဗီဇာနဲ့လာရတာဆိုတော့ရက်တွေတိတ်ပြီးတော့နှောင်းဒီလိုမဖြစ်တဲ့အခါကျတော့သူတို့လေရင်ကိုပဲအပြတ်ငှားပြီးတော့မန္တလေးကိုလိုက်ကြတယ်အဲ့ဒီမှာမန္တလေးကိုလိုက်ကြတဲ့အခါကျတော့မန္တလေးကိုရောက်မန္တလေးမှာစိန်ပန်းရိပ်သာဆိုတာအဲ့ဒီကိုဒီမှာရန်ကုန်ကသကပြန်တယောက်ပါထည့်ပေးလိုက်တဲ့ကမန္တလေးစိန်ပန်းရိပ်သာကိုသွားတယ်မန္တလေးစိန်ပန်းရိပ်သာရောက်တော့လည်းပဲကျေးဇူးရှင်ပါစီဆရာတော်ဘုရားကြီးကရွှေဘိုဇာတိရရွာကိုကြွသွားပြီဆိုတော့အဲ့ဒါနဲ့တခါလေသူတို့ဘယ်လိုလုပ်ရမလဲဆိုတော့ကမ်းနားမှာဖြစ်မယ်ဆိုတော့ဟိုမန်းလေးကဖွဲ့ကမ်းနားပေးလိုက်အဲ့လိုကာကြီးငှားပေးလိုက်တဲ့အခါကလည်းကြတော့ကာကြီးနဲ့သူတို့ရွှေဘိုစိတ်ခုံကိုလာခဲ့ကြအဲ့ဒီမှာကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီးစိတ်ခုံဇာတိရွာကိုရောက်လာတဲ့အခါကျတော့မြို့တွေတီးကရောကားတွေနဲ့လာကြဆရာတော်ဘုရားကြီးကိုလာဖူးကြတောရွာတွေကလည်းပဲမိမိတို့လှဲတွေနဲ့လာပြီးတော့ဖူးကြတရားနာကြပေါ့အဲ့ဒီမှာတောရွာဖြစ်တဲ့အတွက်လျှက်စင်ပြီးအပြည့်စုံမရှိတဲ့အတွက်ကြောင့်မို့ညနေပိုင်းမှာပဲ3နာရီလောက်ကတရားဝင်ကျင်းပပါတယ်2နာရီကျော်3နာရီလောက်အဲ့ဒီကနေပြီးတော့တရားဝင်ကျင်းပအဲ့လိုတရားဝင်ကျင်းပတဲ့အခါဒီနန်းပတ်ဝန်းကျင်နေတွေကနေပြီးတော့လာပြီးတရားနာကြတဲ့ပုဂ္ဂိုလ်တွေလှဲတွေဆိုတာဘုန်းကြီးတို့အပြင်မှာတမျိုးတစ်ခေါ်ကြီးလေကားကြီးဆိုတာလည်းပဲဒီတိုင်းပဲအပြင်မှာအဲ့ဒါနဲ့ကျောင်းထဲမှာလူပဲဝင်လို့ရအဲ့ဒီမှာတရားဟောနေတယ်သူတို့လည်းပဲကားကြီးနဲ့ရောက်လာတဲ့အခါကျတော့သူတို့ကားကြီးနဲ့ကျောင်းထီအောင်မလာနိုင်အဲ့ဒီမှာရောက်နိုင်တဲ့နေရာလောက်ပဲရောက်ပြီးတော့ကားကြီးပါရက်ပြထားခဲ့ရပြီးတော့ချီချင်းဆင်းလာအဲ့လိုချီချင်းဆင်းလာပြီးတဲ့အခါကလည်းကြတော့ဆရာတော်ဘုရားကြီးကျောင်းတိုက်တွေဝင်လာတယ်လဲနေနဲ့မြင်တဲ့ကောသူတို့ကတန်တော်ဖြစ်နေတယ်အဲ့ဒီမှာကျောင်းတိုက်တွေဝင်လာတယ်ဆိုရင်ပဲကျောင်းဝင်းကြီးတဝန်းလုံးဟာအားလုံးလူတွေနဲ့ပြည့်ကျက်နေတယ်အဲ့ဒီမှာတိတ်ကံဟောတယ်တိုးလာကြီးတွေမှာကျွန်တော်လူတွေနဲ့အများကြီးပါလားဆိုပြီးတော့အဲ့ဒီမှာတရားနာနေကြတဲ့ပုဂ္ဂိုလ်ပြင်ပမှာနာနေတဲ့ပုဂ္ဂိုလ်တွေကလည်းဒီလိုနိုင်ငံသားတွေမြောင်များစွာမြင်ရတဲ့ခါကျတော့သူတို့ကလည်းဆန်းတကြမြင်ရတဲ့ခါကျတော့အံ့ဩနေကြတယ်အဲ့ဒါဆရာတော်ဘုရားကြီးတရားပွဲပြီးတဲ့အခါသူတို့ကိုလည်းပဲဖွင့်လူကြီးတွေခေါ်ပြီးတော့ဘုရားနေရာချထားပေးတယ်ခတ္တနားစေတယ်နောက်ဆရာတော်ဘုရားကြီးတရားပွဲပြီးတော့လည်းပဲဆရာတော်ဘုရားကြီးခတ္တနားလို့အမောပန်းပြည်ပြီးဆိုတဲ့အခါကျတော့မှနိုင်ငံသားတွေလာတဲ့အကြောင်းကိုဆရာတော်ဘုရားကြီးရှင်းပြတော့ဆရာတော်ဘုရားကြီးကမေးတယ်ဒီမှာသိကြမှာလားတဲ့မေးပါမင်းနိုင်ပါဗျာလို့သူတို့ဘုံမှာလည်းပဲဒီ
ဒီဟိုတယ်မှာနေရကားရဆိုတော့အဲဒီမှာ3ရက်လောက်ချိန်ကုန်ခဲ့ပြီလို့ဆိုပါတယ်ဒါကြောင့်မို့ဒီမှာမအိပ်နိုင်ဘူးသူတို့ပြန်ရမယ်လို့ပြောပါတယ်ဒီလိုဆိုရင်နဲ့ခေါ်လိုက်ဆိုတော့ဘုန်းကြီးကအဲဒီမှာခေါ်ပြီးပါခေါ်ပြီးတဲ့အခါကလည်းကြတော့အဲဒီမှာဂျိုးဆက်ကိုစတိန်ကသူကိုယ်တိုင်သူ့ကိုယ်သူမိတ်ဆက်ပါတယ်တပည့်တော်ကြီးဂျိုးဆက်ကိုစတိန်မှာဗျာဆိုပြီးတော့ဆရာတော်ဘုရားရဲ့ရန်ကုန်မှာဒီသာသနာရိပ်သာကြီးမှာနှစ်ကြိမ်တိုင်သူတရားဝင်ပူပါတယ်လူဘဝနဲ့လည်းဝင်ပူပါတယ်ရဟန်းဝတ်ပြီးတော့လည်းဝင်ပူပါတယ်သူ့ရဲ့ပထမကမ္မဋ္ဌာန်းဆရာအိန္ဒိယနိုင်ငံကအမျိုးသမီးကမ္မဋ္ဌာန်းဆရာကြီးပါနာမည်နဲ့တကွပြောပြပါတယ်အဲဒီအမျိုးသမီးကမ္မဋ္ဌာန်းဆရာကြီးထံမှာသူနှစ်စဉ်တရားဝင်တယ်စိတ်ဝင်စားအဲဒီမှာသူကကမ္မဋ္ဌာန်းဆရာလုပ်ဖို့ကမ္မဋ္ဌာန်းဆရာလုပ်ဖို့ရည်ရွယ်တယ်ဆိုတဲ့အခါကျတော့အဲဒီမှာကမ္မဋ္ဌာန်းဆရာမကြီးဒီလိုဆိုရင်မင်းကဆရာပြည့်တီအောင်လုပ်ချင်တဲ့ပုဂ္ဂိုလ်ဆိုတော့ငါတို့ဂုရုကြီးရှိတယ်အဲ့ဒီဂုရုကြီးထံသွားရမယ်ပြန်လာလဲဆိုမြန်မာနိုင်ငံကိုသွားရမယ်ဆိုပြီးတော့ညွှန်ကြားလိုက်တဲ့အတွက်ကြောင့်သူဆရာတော်ဘုရားကြီးထံမှာရောက်ပြီးတော့နှစ်ကြိမ်တိုင်လူဘဝနဲ့ရောယဟန်ဘဝနဲ့ရောတရားအထုတ်ပါတယ်အခုသူဟာအမေရိကန်နိုင်ငံမက်ဆာချူးဆက်ပြည်နယ်မှာဘာဒီဆိုတဲ့ကမ္မဋ္ဌာန်းဌာနကြီးတစ်ခုတည်ထောင်ပြီးတော့သူတရားပြနေတာအခုဆိုရင်2နှစ်ရှိသွားပါပြီသူလျှောက်ပါတယ်အဲ့လို2နှစ်ရှိသွားပါပြီဒါကြောင့်သူ့ရဲ့တရားပတ်တိမှာတရားအထုတ်ကြတဲ့ပုဂ္ဂိုလ်ရာယောဂီတွေဒီလိုရှိပါတယ်ဒါကသူ့ရဲ့လက်ထောက်ကမ္မဋ္ဌာန်းဆရာဖြစ်ပါတယ်လက်ထောက်ကမ္မဋ္ဌာန်းဆရာကလည်းမိတ်ဆက်ပေးပါအဲ့လိုမိတ်ဆက်ပေးပြီးတော့သူဟာသူလိုလားတဲ့တောင်းဆိုချက်တစ်ခုကိုဆရာတော်ဘုရားကြီးထံတောင်းလာတာတပည့်တော်2နှစ်ရှိသွားပါပြီဆရာတော်ဘုရားကြီးရဲ့ကမ္မဋ္ဌာန်းနေ့အတိုင်းသူတို့တင်ညွှန်ပြနေတာဒါကြောင့်ဆရာတော်ဘုရားကြီးကိုယ်တော်တိုင်သူ့ကိုကမ္မဋ္ဌာန်းနာစရိယခန့်အပ်တယ်ဆိုတဲ့အသိမှပြုမှုလေးကိုသူလိုလားပါတယ်ဆိုတော့တောင်းဆိုတော့ဆရာတော်ဘုရားကြီးကလည်းဘုန်းကြီးဆရာတော်ဘုရားကြီးရဲ့လက်တိုင်မိကိုဘုန်းကြီးကယူပေးပါတယ်ယူပေးပြီးတော့တစိတုံးတွေပါတယ်မရှိပါဘူးတော့မှဆိုတော့အဲ့ဒါနဲ့ဆရာတော်ဘုရားကြီးကလက်ရင်းနဲ့ရေးပြီးတော့သူတို့နှစ်ဦးစလုံးနဲ့ကမ္မဋ္ဌာန်းဆရာနှစ်ဦးစလုံးကိုဆရာတော်ဘုရားကြီးကကမ္မဋ္ဌာန်းဆရာအဖြစ်နဲ့အသိမှပြုသည်ဆိုပြီးတော့သူတို့ကိုအသိမှပြုပေးလိုက်ပါအဲ့ဒါပြီးတဲ့အခါကလည်းကြတော့မှသူ့ရဲ့ယောဂီတွေနဲ့မိတ်ဆက်ပေးပါဒီပုဂ္ဂိုလ်ကဘယ်ပြည်နယ်ကပါအမေရိကန်နိုင်ငံဒီပုဂ္ဂိုလ်ကဘယ်ပြည်နယ်ကပါဒီပုဂ္ဂိုလ်ကဘယ်နိုင်ငံကပါဒီပုဂ္ဂိုလ်ကဘယ်နိုင်ငံကပါနိုင်ငံစုံကဒါအမေရိကန်တနိုင်ငံလေးကမဟုတ်ပါဘူးတဲ့နိုင်ငံစုံကသူတို့ရဲ့တောင်းဆိုမှုကြောင့်ဒီပြည်တော်ဆရာတော်ဘုရားကြီးထံလာပြီးတော့ဖူးမြော်ရောက်ရတဲ့အကြောင်းဘာကြောင့်သူတို့တောင်းဆိုတယ်လဲဆိုရင်ဒီပုဂ္ဂိုလ်ဟာတဲ့စီးပွားရေးလုပ်ငန်းရှင်ကြီးပါအဲ့ဒီမှာစီးပွားရေးလုပ်ငန်းတွေပျက်စီးသွားလို့ဒေဝါလီခံရတဲ့အဆင့်မျိုးရောက်သွားပါလေအဲ့လိုဒေဝါလီခံရတဲ့အဆင့်မျိုးရောက်သွားတဲ့အခါကလည်းကြတော့သူဟာစိတ်တွေအင်မတန်ဆင်းရဲပြီးတော့မိမိကိုယ်ကိုမိမိသိခြင်းစိတ်တွေပေါက်နေတယ်လူလောကကြီးထဲမှာမနေခြင်းတော့လူလောကကြီးထဲမနေခြင်းတော့အောင်သိခြင်းနဲ့စိတ်တွေပေါက်လောက်အောင်ဖြစ်တယ်ဆိုတာစိတ်ဆင်းရဲမှုကနည်းနည်းလေးဆင်းရဲတာလားအများကြီးဆင်းရဲတာလားအများကြီးဆင်းရဲတော့နည်းနည်းလေးစိတ်ဆင်းရဲရင်တော့မှဘုန်းကြီးတို့အဲ့လိုပြောရလားမပြောပါဘူးစားလို့ရောဝင်ရလားမဝင်ပါဘူးမဝင်ဘူးနည်းနည်းလေးစိတ်ဆင်းရဲရင်တော့မှအတော်ဆင်းရဲတယ်အခုသူကသိခြင်းလောက်အောင်ဆင်းရဲတယ်ဆိုတဲ့အခါကျတော့အများကြီးကိုဆင်းရဲတယ်အဲ့ဒီအများကြီးဆင်းရဲတဲ့ပုဂ္ဂိုလ်သူ့ကိုဒီမှာဆရာတော်ဘုရားကြီးနဲ့မိတ်ဆက်ပြီးတော့ချက်ထားတဲ့အခါကျတော့ဒီပုဂ္ဂိုလ်ဟာတဲ့တပည့်တော်ရဲ့တရားစခန်းကိုသူ့ရဲ့မိတ်ဆွေကနေပြီးတော့ပို့ပေးလိုက်ပါလေပို့ပေးလိုက်တဲ့အခါကျတော့တပည့်တော်ဆရာတော်ဘုရားကြီးရဲ့တတိပ္ပံဤအတိုင်းသူတို့ကိုတရားကြီးရှုမှတ်ပွားများအားထုတ်ပုံကြီးရှင်းစင်နေတိုင်းတပည့်တော်ရှင်းခံအားထုတ်ခိုင်းတဲ့အခါဒီပုဂ္ဂိုလ်ဟာရပ်ပေါင်း30ကျော်လောက်နဲ့တူပါတယ်သူရက်တွေပါပြောပြပါအဲ့ဒီမှာသူ့ရဲ့စိတ်ဆင်းရဲမှုတွေလုံရောက်သွားပုံကြီးသူပြောလာပါတယ်ဘုရုံးကသူသိခြင်းနဲ့စိတ်တွေခုမသိခြင်းတော့ဘူးသူစိတ်ဆင်းရဲမှုတွေသူ့မှာလုံးဝမရှိတော့ဘူးစိတ်တွေကကြီးကြီးလင်းလင်းနဲ့ဖြစ်နေပြီဒီအကြောင်းကိုသူပြောပြပါလေဒီအကြောင်းကိုပြောပြပြီးတော့မှသူဟာဘာကြောင့်ဆရာတော်ဘုရားကြီးကိုယ်တိုင်ကမေးပါတယ်ဘာကြောင့်မသိခြင်းတာလဲမေးပါတယ်သူဒီတရားတွေကိုဆက်လက်ပြီးတော့အဆင့်မြင့်နဲ့ဆင်းရဲတဲ့ဉာဏ်တွေကိုရသည်ကြည့်အောင်သူအထုတ်ခြင်းနဲ့ဆန္ဒတွေရှိနေပါလေတဲ့ဒါကြောင့်သိခြင်းနဲ့စိတ်တွေမရှိတော့ဘူးတဲ့စိတ်တွေချမ်းသာသွားပြီအဲ့ဒီမှာသူဒီတရားကိုမိတ်ဆက်ပေးတယ်နောက်တရားသူကအိမ်တော်ကြီးမတန်ရဘူး
နောက်တစ်ယောက်ကလည်းအိမ်တော်ကြီးမตายအောင်မို့ကြောင့်သူဟာခုတောင်တေချောင်းကြံမိပါလေဒါပေမဲ့မသေးလိုက်အဲ့ဒီကြောင့်သူ့ရဲ့မိတ်ဆွေတူကနေပြီးတော့ဒီရိတ်တာကိုပို့ပေးတယ်လေသူလည်းပဲဒီတိပ္ပံတရားတွေအထုတ်တဲ့ခါကျတော့အဲ့ဒီမှာသူဟာလည်းပဲသိကျင်တဲ့စိတ်ကြီးလုံးဝမရှိတော့ဘူးဆိုတဲ့အကြောင်းလေးကိုသင်ပြတယ်။ဘာကြောင့်မသိကျင်တော့တာလဲစိတ်ကြီးချမ်းသာသွားပြီ။ဒီတရားကတကယ်စိတ်ဆင်းရဲမှုတွေကိုတကယ်ကိုလုံမြောက်သွားစေနိုင်တယ်ဆိုတာကိုသူတို့လက်တွေ့ရပြီဆိုတဲ့အကြောင်းဒါကြောင့်ဒီလောက်စိတ်ချမ်းသာမှုပေးနိုင်တဲ့နိလန်းတွေကိုသူတို့ကမေးပါတယ်ဒီနိလန်းတွေဆရာကြီးဘယ်ရလဲဆိုတာမေးပါတယ်မေးတဲ့အခါမှာသူကမြန်မာနိုင်ငံကရတယ်ဒီလိုဆိုရင်မြန်မာနိုင်ငံမှာဒီတရားနိလန်းတွေပေးတဲ့ကုလူကြီးရှိပါသေးလားလို့မေးတဲ့အခါကုလူကြီးရှိသေးတယ်ဆိုတဲ့အကြောင်းပြောတော့ဒီလိုဆိုရင်ဒီကုလူကြီးကိုသူတို့ဖူးတွေ့လိုပါတယ်ဒါကြောင့်မြန်မာနိုင်ငံကိုလိုက်ပို့ပေးပါလို့တောင်းဆိုတဲ့အတွက်ဆရာကြီးကျိုးဆက်ကိုတင်တာတပည့်တော်သူတို့ကိုလိုက်ပို့ပေးရပါတယ်ဆိုတဲ့အကြောင်းကိုပြောပြတယ်နောက်အခြားပုဂ္ဂိုလ်တွေကလည်းပဲသူတို့ရဲ့ကိုယ်တွေသူတို့ဒီမှာခံစားချက်တွေအကုန်လုံးဆရာတော်ဘုရားကြီးကိုတင်ပြကြတယ်ရှုပ်ထားကြတယ်အဲ့ဒီအချိန်မှာပဲဆရာတော်ဘုရားကြီးကတူတယောက်ကိုသူပြောတာလေးကိုဆန်းဆန်းတန်းတန်းသူတကယ်ကိုလောက်တာလေးကိုပြောတဲ့ခါကျတော့သူ့ကိုတခြားမော့ပြီးမျက်နှာကြည့်တယ်ဆရာတော်ဘုရားကြီးရဲ့မျက်နှာပြင်မျက်နှာချနေတာများအဲ့ဒီမှာမျက်နှာပဲမော့ကြည့်လိုက်တဲ့ခါကျတော့ဟိုတကားပေါက်စီကိုလှမ်းတွေ့လိုက်အဲ့ဒီမှာလူတွေကတကားပေါက်တွေကနေတွဲခိုးပြီးတော့တခါလေပြစ်ကြည့်ပြုတ်သိလို့အဲ့ဒီမှာတူးကြည့်နေကြဆရာတော်ကြီးအဲ့ဒီဘက်မှာမြင်လိုက်တော့ဟိုကဘာတွေတော့နဲ့မေးတော့လူတွေပါဗျာလို့ဘုန်းကြီးကပြောလိုက်ဘာလို့ကြတာလဲဆိုဒီကနိုင်ငံသားတွေမမြင်ဘူးလို့လူကြည့်ကြတာပါဗျာဆိုတော့ဩဒုက္ခများလိုက်တာနောက်အဲ့ဒီကြည်ရင်ကနေလှည့်ကြည့်လိုက်တော့ဟိုကမှတစ်ပင်မော်ရောဘာရောတက်ကြည့်တစ်ပင်မော်ကတက်မှဒီဆရာတော်ဘုရားကြီးရဲ့အကြောင်းအပေါက်ကနေပြီးတော့ကြည့်ကြတာဟိုသူကတကားပေါက်ဒီတင်းပေါက်ကနေအဲ့လိုဆိုတော့အန္တရာယ်များလိုက်တာကဲဒီလိုဆိုရင်တဲ့အဲ့ဒီမှာဂျိုးဆက်ကိုစတင်းနဲ့အဖွဲ့ကိုခေါ်သွားပြီးတော့ဓမ္မယုံမှာခေါ်သွားပြီးတော့သူတို့ရဲ့ကိုယ်တွေကိုယ်တိုင်အားထုတ်တဲ့ကိုယ်တွေကြုံမှုတွေကိုသူတို့ပိဋကတ်ကိုပြောပြခိုင်းလိုက်ဆိုပြီးတော့အဲ့ဒီမှာပို့လိုက်တယ်ဒီလိုတက်ကြည့်နေတာတွေဘာတွေအန္တရာယ်များလို့ဆရာတော်ကြီးအဲ့ဒီမှာသူတို့လည်းတွေ့ရအောင်သူတို့ပြောတာတွေလည်းမြင်ရအောင်ကြားအောင်ဆိုပြီးတော့အဲ့ဒီမှာလွတ်လိုက်တဲ့ခါကြတော့မှကျိုးဆက်ကိုယ်စတင်းကနေပြီးအကုန်လုံးသူ့လူတွေနဲ့မိတ်ဆက်ပေးပြီးတော့စောစောကပြောတဲ့ပုဂ္ဂိုလ်တွေကသူတို့ကဒီတရားတွေဒီဆရာတော်ဘုရားကြီးဒီကုလူကြီးထံကတရားတွေကိုအထောက်အလို့သူဟာဟိုလုံးကဆိုရင်စီးပွားတွေပြတ်သွားလို့တည်ကျင်တော့အောင်ဆင်းရဲတယ်အခုကျွန်တော်မှစိတ်ဆင်းရဲမှုတွေလုံးဝမရှိတော့ဘူးဒီတရားတွေကစိတ်ဆင်းရဲမှုတွေကိုအကုန်လုံးမြောက်စေတယ်ပေါ့ဒါဟိုကအင်းတော်မိသားစုပြည့်စည်တဲ့ပုဂ္ဂိုလ်ကလည်းဒီတိုင်းနဲ့သူ့ရဲ့စိတ်ဆင်းရဲမှုတွေကိုယ့်ရဲ့အတွေ့အကြုံတွေကိုကိုယ်တွေ့တွေပြောကြပြီးတဲ့အခါကလည်းကြတော့ဘာပြောလဲလို့ဆိုတော့ခင်ဗျားတို့ဟာတိတ်ကံကောင်းကြတယ်ဒီလိုဂုရုကြီးနဲ့နီနီနာနာနေရဂုရုကြီးရဲ့အဆုံးအမတွေဂုရုကြီးရဲ့တရားတွေကိုခင်ဗျားတို့အမြဲတမ်းနာခွင့်ရတိတ်ကိုကံကောင်းကြတဲ့ပုဂ္ဂိုလ်ကြီးပဲကျွန်တော်တို့မှာတော့ကြည်စံဂုရုကြီးကိုတွေ့ဖို့အတွက်ကျွန်တော်တို့ဟာဒီမိုင်ပေါင်းများစွာဒီမြန်မာနိုင်ငံကိုရောက်အောင်လာခဲ့ရရောက်ပြန်တော့လေဂုရုကြီးရှိတဲ့နေရာထိအောင်ကျွန်တော်တို့လေရင်နဲ့ကားနဲ့အတန်တန်ကျွန်တော်တို့လာခဲ့ရခင်ဗျားတို့တိတ်ကံကောင်းတယ်ခင်ဗျားတို့နိုင်ငံဒီတတိပဋ္ဌာန်တရားအကောင်းဆုံးထွက်ကုန်ပါပဲမြန်မာနိုင်ငံရဲ့ထွက်ကုန်ဟာဗာတရားလေတတိပဋ္ဌာန်တရားဘုန်းကြီးတို့မြန်မာနိုင်ငံရဲ့အကောင်းဆုံးထွက်ကုန်ပဲဒီအကောင်းဆုံးထွက်ကုန်ဟာကဘာတိအောင်ဒီတရားတွေဒါအလုံးကဘာသူကဘာသားတွေဒါဆင့်ကြံအထုခွင့်ရမယ်ဆိုရင်တဲ့ကဘာကြီးတစ်ခုလုံးအလုံးငြိမ်းချမ်းသွားမယ်လောကမှာဆင်းရဲတဲ့စိတ်ဆင်းရဲတဲ့ဆိုတဲ့ပုဂ္ဂိုလ်မရှိနိုင်ဘူးတဲ့ဒါကြောင့်ဘုန်းကြီးတို့ဒီမှာဘုရားဘာသာဝင်မဟုတ်တဲ့တခြားဘာသာကြားဖြစ်တဲ့ပုဂ္ဂိုလ်တွေတောင်မှဒီတရားတော်အတိုင်းလိုက်နာပြီးတော့ဆရာညွှန်ကြားတဲ့အတိုင်းလိုက်နာပြီးကျင့်သုံးအားထုတ်တဲ့အတွက်ကိုယ်ဆင်းရဲတွေရောစိတ်ဆင်းရဲတွေရောအလုံးမလွန်မြောက်ကြဘူးလားမလွန်မြောက်ပါဘူးဒါဘုန်းကြီးတို့ယောဂီများအခုဒီနေ့ဂျိုးဆက်ကိုစတိန်ဆိုတာရှိသေးတယ်ဒီနေ့မက်ဆာချူးဆက်ပြည်နယ်မှာဘာလီဆိုတဲ့ကမ္မဋ္ဌာန်းဌာနကြီးမှာတရားပြတယ်အဲ့ဒီဘာလီကမ္မဋ္ဌာန်းဌာနကြီးမှာဘုန်းကြီးရောက်သွားတယ်အဲ့ဒီမှာသူ့ကိုဘုန်းကြီးကတွေ့တယ်ဟိုပထမသူ့ရဲ့ကမ္မဋ္ဌာန်းဌာနကြီးရိတ်တာဌာနကြီးကဧကပေါင်း300ကျော်ရှိတယ်အဲ့ဒီဧကကျောင်း300ကျော်မှာနံပါတ်1ဘုန်းကြီးတို့ပထမဦးဆုံးဝင်ရမယ့်ဌာနလိလာရေးဌာနအဲ့ဒီဌာနမှာတလလည်း10ရက်တရားစခန်းရှိတယ်လူ35ဦးလက်ခံတယ်
အဲ့ဒီမှာတရားနဲ့စလို့လိလာခြင်းနေဆိုရင်အဲ့ဒီမှာလာပြီးတရားဝင်မှာတရားဝင်ပြီးအထုတ်ကြည့်ပါတရက်ပဲလိလာနှစ်ရက်ပဲလိလာသူကတော့တလမှာဘယ်နှရက်ရှိတယ်10ရက်ပဲရှိတယ်အဲ့ဒီကနေပြီးတော့ဒုတိယတရားစခန်းကိုဘုန်းကြီးတောင်းခဲ့တယ်ပထမတရားစခန်းမှာကျိုးဆက်ကိုသိမရှိဘူးဆိုတော့ဒုတိယတရားစခန်းမှာရှိနေတော့ပါလေဆိုတော့ဘုန်းကြီးဒုတိယတရားစခန်းကိုသွားတယ်အဲ့ဒီရောက်သွားတဲ့အခါမှာယောဂီတရားလက်ခံတယ်ဘယ်လိုလက်ခံလဲယောဂီတရားလက်ခံတယ်အဲ့ဒီမှာရက်ရှိဆရာသမားသဘောကျတည်အောင်ကိုယ်တိုင်သဘောကျရှင်းတဲ့လောက်ပြီးတည်အောင်အထောက်ရတဲ့ဌာနဖြစ်ပါဒီပထမတရားစခန်းကကိုကျင့်တဲ့လို့ဒီတရားကိုအထောက်တော်မယ်သဘောကျပြီဆိုရင်ဒီဒုတိယတရားစခန်းကိုရောက်လာပြီဆိုရင်ရက်စီအထောက်တကယ်လည်းကြိုးစားရတယ်တူနဲ့တူစကားမပြောအောင်တူနဲ့တူဘာမှစကားပြောတာလည်းမရှိတော့အဲ့မှာတရားကိုပဲဒီဇိုင်းမှထိုင်ရင်လည်းရှုမှတ်တယ်ရရင်လည်းရှုမှတ်တယ်သွားရင်လည်းရှုမှတ်တယ်လျောင်းရင်လည်းရှုမှတ်တယ်ဘုန်းကြီးယောဂီများရှုမှတ်နေတယ်လို့ပဲအဲ့ဒီမှာအထူးပြုပြီးတော့ဘုန်းကြီးလေ့လာမိတာဈဉ္ဉံလျှောက်เสียနေရတယ်ဟောကန်းကြီးတွေကုန်လုပ်ထားတယ်တရားထိုင်တဲ့ခမ်းမကတတ်ဈဉ္ဉံလျှောက်တဲ့ဟောကန်းတွေကတတ်အများစုပေါင်းလျှောက်တဲ့ဈဉ္ဉံဟောကန်းကြီးတွေရှိတယ်50ယောက်လျှောက်တဲ့ဟောကန်းတွေရှိတယ်5ယောက်လျှောက်တဲ့ဟောကန်းတွေရှိတယ်နောက်ဆုံးတယောက်တည်းပြီးတတ်လျှောက်တဲ့ဟောကန်းရှိတယ်တယောက်တည်းမှန်ကန်ကြီးနဲ့အဲ့ဒီမှာပြီးတတ်ဈဉ္ဉံလျှောက်တယ်အဲ့ဒီမှာဘုန်းကြီးကိုယ်တိုင်အဲ့ဒီမှာမေးတဲ့ခါကျတော့ဂျိုးဆက်ကုတိန်ကိုမေးတော့ဆရာကြီးကလုံများတယ်တဲ့ကံကောင်းရင်တော့တွေ့ရမယ်အခုအထက်တရားစခန်းမှာများရှိမလားမသိဘူးတဲ့ဘုန်းကြီးကိုဖြေပါတယ်အဲ့ဒီမှာဖြေတဲ့ခါကျတော့ရှင်နေတော့မယ်ဟိုဘက်ကခဏန်းစီက2ယောက်လာတာတွေ့တဲ့ခါကျတော့အဲ့ဒီဘုန်းကြီးကိုဖြေပေးတဲ့ယုံတာဝန်ခံဖြစ်တဲ့ပုဂ္ဂိုလ်ဟာရှင်ဘုရားသိက္ခာကောင်းတယ်တဲ့ဟိုမှာဂျိုးဆက်ကုတိန်ဆရာကြီးလာနေပြီဟောအဲ့ဒီမှာသူဘုန်းကြီးရဲ့စကားပြန်ကဘုန်းကြီးနာမည်ဒေါက်တာစံသူကနေပြီးစကားပြန်ပေးနေတယ်အဲ့ဒါနဲ့ဘုန်းကြီးလည်းပဲသူတို့နေရာထိုင်နေပေးတာနဲ့ဘုန်းကြီးဧကန်းမှာထိုင်ပြီးတော့စောင့်အဲ့ဒီမှာသူတို့2ယောက်လာတဲ့ခါဝင်လာပြီးတော့အဲ့ဒီရုံးတောင်ဝန်နဲ့စကားပြောတယ်စကားပြောတော့ရုံးတောင်ဝန်ကဘုန်းကြီးတို့စီကိုလည်းပဲညွှန်ပြတယ်အဲဘုန်းကြီးစီကိုလည်းလှမ်းကြည့်ပြီးတော့သူပြောနေရှိတာပြောပြီးတော့နောက်ကပါတဲ့ပုဂ္ဂိုလ်ကိုလည်းပဲသူတောင်ဝန်နေပေးတယ်နဲ့တူပါတယ်အဲ့ဒီမှာထုတ်လိုက်တယ်အဲ့ဒီမှာဘုန်းကြီးစီလာပြီးတော့ရိုးသေးသေးဥချပြီးတော့ဘယ်ရလာပါလဲမေးတာပါဘယ်နိုင်ငံလာပါလဲမြန်မာနိုင်ငံကအဲ့ဒီမှာပြောပြတယ်မြန်မာနိုင်ငံရောက်ဖူးလားရောက်ဖူးပါလေအချင်းချင်းရောက်ဖူးပါလေမာသီဆရာတော်ဘုရားကြီးထံမှာရောဆိုတော့ဆရာတော်ဘုရားကြီးကမာသီရိတ်တာကြီးမှလည်းရောက်ဖူးပါလေနောက်တော့ဆိုတော့နောက်ဟိုမှာတောရွာကြီးတည်ပါမှာတဲ့သူကရောက်ဖူးပါလေသူကပြောပြတယ်တောရွာကြီးတည်ပါမှာဆိုတော့အဲ့ဒီမှာမင်းတို့လာစဉ်ချိန်လုံးကလူပေါင်း20ကျော်ဟုတ်တယ်လူပေါင်း20ကျော်နဲ့ယောဂီတွေနဲ့လာခဲ့တယ်ဆိုတော့သူကပြောပါတယ်အဲ့ဒီအချိန်တုန်းကလို့မင်းဆရာတော်ဘုရားကြီးနားမှာမင်းတို့တွေ့ဖို့ဆိုဖို့ဆောင်ရွက်ပေးတာငါပါပဲလို့သူကိုပြောပြတယ်သူကလည်းနှစ်ပေါင်း30ကျော်40တခါမှမတွေ့ဘူးကွဲကွာနေတဲ့ပုဂ္ဂိုလ်တရားခုလိုပြန်တွေ့ရတဲ့အတွက်စိတ်ကိုဝမ်းသာပါတယ်ဆိုပြီးတော့ဝမ်းမြောက်ဝမ်းသာလို့ပြောတဲ့စကားတွေပြောပါတယ်စကားတွေပြောပြီးတော့သူကိုယ်တိုင်ဒီရိတ်တာကိုလိုက်ပြပါတယ်သူ့ရဲ့ရိတ်တာကြီးထဲမှာအိခန်းတွေကစအကုန်လုံးတရားထိုင်ခန်းတွေရောပါရောအကုန်လုံးလိုက်ကြတယ်လိုက်ကြစကားပြောတနေရာရောက်ရင်ဘုန်းကြီးတို့ရပ်ပြီးစကားပြောဟိုမှာအထက်တရားစခန်းရှိတယ်အထက်တရားစခန်းကိုလည်းပဲလိုက်ကြတယ်အထက်တရားစခန်းကိုလိုက်ကြရင်ကနေပြီးတော့လမ်းမှာတနေရာရောက်တဲ့အခါတခါတည်းမှာတော့ကပင်နေပါလေလေဆိုတော့ဟိုမှာသားကောင်လေးတွေပါလေးတွေတမင်လေးတွေပါလေးတွေဟိုမှာပြေးသွားနေကြတာရှိတယ်အဲ့ဒီတခါတည်းမှာရပ်ပြီးတော့ဟိုအကောင်လောင်လေးတွေဟိုမလုပ်ရအောင်ဆိုပြီးတော့တခါရပ်ပြီးစကားပြောတာသူတို့သွားကြတာရှိတယ်သွားတယ်လမ်းသွားအောင်အဲ့လိုစကားပြောရင်းနဲ့ဘုန်းကြီးကမင်းရဲ့ဒီတရားရိပ်တာကြီးဘာကြောင့်အောင်မြင်တယ်လို့မင်းဆုံးဖြတ်တယ်လို့မေးတယ်။အဲတော့မင်းရဲ့တရားရိပ်တာကြီးဘာကြောင့်အောင်မြင်တယ်လို့မင်းစိတ်ထဲမှာဘယ်လိုဆုံးဖြတ်လဲဆိုတော့ကျွန်တော်ကလာတဲ့ပုဂ္ဂိုလ်ယောဂီတွေကိုကျွန်တော်တို့တရားကစိတ်ချမ်းသာမှုအပြည့်အဝပေးနိုင်တယ်။ဘာကိုအပြည့်အဝပေးနိုင်တာလဲစိတ်ချမ်းသာမှု။စိတ်ချမ်းသာမှုကိုအပြည့်အဝပေးနိုင်တယ်။ဒါကြောင့်ကျွန်တော်ရိပ်တာကြီးကအောင်မြင်တယ်။ဒီဒုတိယတရားစခန်းမှာဆိုရင်တဲ့ဘယ်လောက်ထိအောင်ယောဂီများလဲဆိုရင်တဲ့နှစ်စာပုံပြင်ပြည့်နေပြီတဲ့သူပြောတာဘုန်းကြီး2009တုန်းကသွားတော့မှနှစ်စာယောဂီစည်ရင်နေပြီးတာပြည့်နေဒီယောဂီတရားလက္ခဏာချက်ချင်းဒီတရားဘုန်းကြီးတို့10စခန်းလို့ပြည့်လို့လူတွေထွက်သွားလိုက်နောက်တစ်သုတ်လက္ခဏာဒီလိုမဟုတ်ဘူး
တရားထွန်းမှာတရားကိုစီနီယာလိုက်အကြောင်းကြားတရားထွန်းမှာတရားစီနီယာလိုက်အကြောင်းကြားတာဆိုတော့လူတွေကမြောင်များစွာသိရင်ပေးထားတာပြည့်နေပြီ။မင်းသိအောင်မြင်တယ်ပေါ့လေအထက်တရားစခန်းကရောဆိုတော့သူလိုက်ပြမယ်။ဒါလည်းပဲတဲ့သူကပြောပြတာဘာပြောလဲဆိုတော့ဓမ္မဟဝေရကတိဓမ္မစာရီပါ။တရားကိုယုံကြည်စွာကျင့်သူကိုတရားကပြန်ဆုံးလျှောက်တယ်။အခုဒီဣဒ္ဓကြီးကိုတဲ့လွန်ခဲ့တဲ့ဘယ်နှစ်ကယူတထေကြီးတရားနာအထုတယ်တကယ်ကိုမီလီယံနာဘီလီယံနာတထေကြီးလာပြီးတရားအထုတယ်သူလည်းအထုရင်းနဲ့ပဲသူစိတ်ဆင်းရဲမှုဖြစ်တာပါဖြစ်တာဆိုတော့ဘာအကြောင်းရဆိုတော့သူသိဘူးလေသို့တော့စိတ်ချမ်းသာမှုအပြည့်အဝရသွားတယ်တဲ့သူတရားထုတ်ရင်အဲ့ဒီမှာစိတ်ချမ်းသာမှုအပြည့်အဝရသွားတဲ့အတွက်မင်းတို့ဘာလုပ်ဖို့စိတ်ကူးလဲဆိုတော့ကျွန်တော်တို့ဒီလိုတတရားအထက်တရားစခန်းဒီကနေပြီးတော့ရက်ရှိအားထုတ်ပြီးတဲ့ပုဂ္ဂိုလ်ဟာမိမိရဲ့အထက်ဉာဏ်တွေအတွက်ဆက်ပြီးအားထုတ်ခြင်းရင်ပြီးတဲ့အားထုတ်နိုင်ဖို့အတွက်အဲ့ဒီလိုတရားရည်တာတခုလုပ်ဖို့ရည်ရွယ်ပါလေအဲ့လိုရည်ရွယ်ပါလေဆိုရင်ဒီလိုဆိုရင်မင်းတို့ကြိုက်တဲ့ပုံစံရောရှိပြီလားငါစီပြပါဆိုပုံစံนี้ဒီပုံစံဒီဆောက်ဖို့အတွက်ပုံစံကိုပြပါဆိုတော့သူတို့အင်ဂျင်နီယာတွေနဲ့ပါတယ်နဲ့လုပ်ပြီးအဲ့ဒီမှာတစ်ထည့်ကိုပြတာကျန်တဲ့အခါကျတော့အဲ့ဒီကမင်းတို့ကုံညံလောက်ကုံမေးစီဆောက်ကြဆိုပြီးတော့အဲ့ဒီတစ်ထည့်ကအကုန်လုံးတူးရဲနဲ့တောင်းယူပြီးတော့ဆောက်ပါသို့တော့ပထမသူတို့ကိုဒီဟာဆောက်မယ်ဆိုပြီးလူတန်းတဲ့ပုဂ္ဂိုလ်ကြီးရှိပါတယ်လို့ပြောတော့အဲ့လိုဆိုရင်အဲ့ဒီလူတန်းတဲ့ငွေနဲ့သုံးလိုက်ပါကျန်တာတွေကိုတော့နောက်ထပ်လူမခံတော့ပဲနဲ့သူကပဲအာလုံးပြီးပြီးလူမယ်အဲ့ဒီမှာလည်းယောဂီ30ကျော်40လောက်ဆန့်နေစရာအခန်းတွေရောတရားဓမ္မခမ်းမတွေရောအဲ့ဒီမှာစားတော့ခမ်းမတွေရောအကုန်လုံးဒီထဲမှာဈဉ္ဉံခမ်းမတွေရောအပါဝင်ဆောက်ရအကြီးကြီးပဲအဲ့ဒီမှာဘုန်းကြီးကဒီကျိုးဆက်ကိုစင်ကိုယ်တိုင်လိုက်ပြတယ်ဒီအဲ့ဒီနေရာမှာဆိုရင်ကိုယ်အခန်းထဲကိုဈဉ္ဉံရှောက်နိုင်လောက်အောင်အခန်းဟာအိတ်ခန်းဟာကျယ်ပြီးတော့ဈဉ္ဉံလမ်းမှာတခါလေအဲ့ဒီမှာပါတယ်အဲ့ဒီအခန်းတွေတောင်ဘုန်းကြီးကိုလိုက်ပို့ပါဒါဘာကြောင့်လဲဆိုရင်ဒီတတိပဒံတရားလာတဲ့ပုဂ္ဂိုလ်စိတ်ပင်မစိတ်ဆင်းရဲတဲ့ပုဂ္ဂိုလ်ဒီတတိပဒံတရားကစိတ်ချမ်းသာမှုပေးနိုင်လားမပေးနိုင်ဘူးလားပေးနိုင်ပါတယ်ဒါကြောင့်ဘုန်းကြီးကတော့ဒီတတိပဒံတရားကိုပြတဲ့အခါမှာဘုန်းကြီးရဲရဲအမှခံတယ်ဘာကြောင့်ရဲရဲအမှခံလဲဆိုမြတ်စွာဘုရားကိုယ်တိုင်ကလည်းပဲအမှခံချက်မရဲဘူးလားရဲပါပါမြတ်စွာဘုရားကိုယ်တိုင်ကတော့မှရဲရဲအမှခံချက်ပေးတာငါဘုရားဟောတဲ့ဒီတိဋ္ဌံတရားတွေကိုအားထုတ်လို့ရှိရင်မင်းတို့ကိုယ်ဆင်းရဲလဲချုပ်ငြိမ့်မယ်စိတ်ဆင်းရဲလဲပါဖြစ်မယ်ချုပ်ငြိမ့်နိုင်တယ်လို့မြတ်စွာဘုရားကိုယ်တိုင်ဟောကြားထားတယ်ဒါကြောင့်အခုဘုန်းကြီးတို့လက်တွေ့တရားတွေပြသတဲ့အခါဆရာသမားညွှန်ကြားတဲ့အတိုင်းမလိုက်နိုင်ရင်တော့ဒီကျိုးလေးရပါမလားမရပါဘူးဆရာသမားညွှန်ကြားတဲ့အတိုင်းလိုက်နာပြီးတော့သာကြိုးစားအားထုတ်ရင်အဲ့ဒီစိတ်ဆင်းရဲမှုတွေကိုယ်ဆင်းရဲမှုတွေတကယ်လွန်မြောက်နိုင်မလားမလွန်မြောက်နိုင်ဘူးလားလွန်မြောက်နိုင်ပါဘူးဒါဒီကနေ့ဘုန်းကြီးကဒါပုံစံလေးထုတ်ပြတာပဲဒီလိုပုဂ္ဂိုလ်တွေကဘုန်းကြီးတို့ဒီမှာအတိတ်ကဘုရားလက်ထက်ကဝတ္ထုတွေပြောရင်ဒါဘုရားလက်ထက်ကလေဆိုပြီးဘယ်သူမှမေးစရာမရှိဘူးဒီနေ့ဘုန်းကြီးထုတ်ပြလိုက်တဲ့ပုဂ္ဂိုလ်ကဒီကနေ့တရားတက်ရှိထင်ရှားမရှိဘူးလားရှိပါတယ်ရှိနေတယ်တကယ်လည်းလက်တွေ့လည်းတရားတွေပြနေတယ်အဲ့ဒါကိုသိကျင်ရင်တကယ်ဟုတ်သလားလို့မေးကြည့်ရင်သွားမေးလို့ရောစုံစမ်းလို့ရောမရဘူးလားရပါတယ်ဒီတကယ်လက်တွေ့မှာယုံမယ်ဆိုတဲ့ပုဂ္ဂိုလ်မျိုးဟာအခုဘုန်းကြီးလက်တွေ့ပြလိုက်တာအဲ့တော့တကယ်စိတ်ဆင်းရဲမှုတွေကြုံတွေ့နေပြီဆိုရင်ဒီသတိပဋ္ဌာန်တရားအားထုတ်ရင်းနဲ့စိတ်ချမ်းသာမှုတွေမရနိုင်ဘူးလားရနိုင်ပါဘူးစိတ်ဆင်းရဲမှုတွေမလွန်မြောက်နိုင်ဘူးလားလွန်မြောက်နိုင်ပါဘူးကဲဒါလေးဆိုမယ်ရဆိုပြီးတရားသိအောင်နော်ကိုယ်ဆင်းရဲကိုချုပ်ငြိမ်လို့ဘယ်လန်းစဉ်ကိုလိုက်ရမယ်ကိုယ်ဆင်းရဲကိုချုပ်ငြိမ်လို့ပฏิပဋ္ဌာန်လမ်းစဉ်ကိုလိုက်ရမယ်စိတ်ဆင်းရဲကိုချုပ်ငြိမ်လို့ဘယ်လန်းစဉ်ကိုလိုက်ရမယ်စိတ်ဆင်းရဲကိုချုပ်ငြိမ်လို့ပฏิပဋ္ဌာန်လမ်းစဉ်ကိုလိုက်ရမယ်ဒီပဋ္ဌာန်လမ်းစဉ်ကိုလိုက်ပြီးတော့ဒီပဋ္ဌာန်တရားတွေကိုတကယ်တမ်းဆရာသမားညွှန်ပြတဲ့အတိုင်းရိုးရိုးသေးသေးလိုက်နာအားထုတ်မယ်ဆိုရင်ကိုယ်ဆင်းရဲစိတ်ဆင်းရဲတွေမချုပ်ငြိမ်နိုင်ဘူးလားချုပ်ငြိမ်ပါဘူးဒီ
ဒီကိုစင်းစိတ်ဆင်းရဲတွေချုပ်ငိမ့်နိုင်တဲ့အကြောင်းကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရောတိုင်းတကယ်ကိုကျင့်ညာချက်ထုတ်ပြီးကြွေးကြော်ပြီးတော့ဟောခဲ့တာဒီကယနောယံဘေခွေမေဃောတတနာဝိတုဒ္ဓိယတောကပိဒေဝနာတမတိကမယဒုက္ခဒေါမနတနာအထင်ကမာယညာယတာအဓိကမယနိဗ္ဗာနတသစ္စိကရိယာယယရိဒံသတ္တရောတတိပဋ္ဌာနာဘေခဝေယံတော်များကိုချစ်သားတို့သတ္တရော၄ပါးဘုံတော်ယရိကံယေဤမေတတိပဋ္ဌာနာဆွေမြဲသောအမှန်ရမှုတတိဆွေမြဲမှုတတိပဋ္ဌာန်ဟူသောကျင့်လန်းဒီတန်တိရှိကုန်၏အယံဆွေမြဲသောအမှန်ရမှုတတိဆွေမြဲမှုတတိပဋ္ဌာန်ဟူသောအကျင့်လန်းသည်တတ္တနာဘယပစ္စည်းကဗုဒ္ဓရိယတဝကလောင်းလုံးစုံသောတတ္တဝါပေါင်းတို့၏ဝိတ္တုတိယစင်ကြီးခြင်းမှာကင်းဝေးစင်ကြယ်ကြစေခြင်းကဤကာယနောမေဃောတခုရီတော်လံတကြောင်ဒီတော်လံဖြစ်ပါ၏တောကပိဒေဝနာကိုစင်တောကပိဒေဝနာဆိုရင်ကိုဆွေးခြင်းတောကငိုကြွေးခြင်းပိဒေဝတို့ကိုသမတိကမယလွန်မြောက်စေခြင်းကဤကာယနောမေဃောတခုရီတော်လံတကြောင်ဒီတော်လံဖြစ်ပါ၏ဒုက္ခဒေါမနတနာကိုဆင်းရဲခြင်းဒုက္ခစိတ်ဆင်းရဲခြင်းဒေါမနတတို့ကိုအထင်ကမာယချုပ်ငြိမ်းကွယ်ပြောက်စေခြင်းကဧကယနောမေဃောတခုဒီတော်လံတကြောင်ဒီတော်လံဖြစ်ပါပေတည်းသာဓုသာဓုသာဓုသုတောင်းမြောက်ကြရအောင်ဤသို့ပြုရန်ဤသို့ပြုရန်မြတ်ဘုံများကြောင့်မြတ်ဘုံများကြောင့်ချမ်းမြအေးကြည်ချမ်းမြအေးကြည်ေမေမြည်သည်ထုတ်ချောင်းဝေကြီးထုတ်ချောင်းလမ်းမကောက်ပေလမ်းမကောက်ပေရောက်ရပါလို့ရောက်ရပါလို့ထိုဘဝထိုဘဝကျင်လေရလေကျင်လေရလေဒုက္ခပိဒံဒုက္ခပိဒံယမအပေါင်းယမအပေါင်းမကောင်းမှုတည်းမြတ်မကောင်းမှုတည်းမြတ်မတွေ့ရပေမတွေ့ရပေမကောင်းမှုတည်းမြတ်မကောင်းမှုတည်းမြတ်မကြားရပေမကြားရပေသဗ္ဗဣစ္ဆာသဗ္ဗဣစ္ဆာမင်္ဂလာကိုမင်္ဂလာကိုရွေကတာတိုင်းရွေကတာတိုင်းရစေတော်ရစေတော်ယနေ့ယခုယနေ့ယခုပြုသမျှပြုသမျှယဘာကကိုယဘာကကိုယနေ့ယခုပြုသမျှယဘာကကိုဆိုတာယနေ့မိမိတို့ပြုရတဲ့ကုသိုလ်တွေပေါ့ယနေ့တရားနာရတဲ့ကုသိုလ်တွေဒီနာရီခံဆောက်တည်ရတဲ့ကုသိုလ်တွေရှိဘူးလားရှိပါပါတရားတွေကိုနာရတဲ့ဓမ္မဘာဝနာကုသိုလ်တွေတရားတွေကိုအချိန်ပြည့်ရှင်းကြံပွားများအထောက်ရတဲ့ဘာဝနာကုသိုလ်တွေမရှိကြဘူးလားရှိကြပါဘူးအဲ့ဒီကုသိုလ်တွေနောက်ပြီးတော့ခုတရားနာပြီးပြန်တော့လည်းပဲပဋိဒါနာမိမိဒီမှာပြုတဲ့ဒီနာရတဲ့ကုသိုလ်တွေမိမိအထောက်ထားတဲ့ကုသိုလ်တွေကိုအမြတ်တမ်းဝေတာဒါပဋိဒါနာကိုဒါကိုတာရုခေါ်တယ်သို့မဟုတ်မိမိတို့မနဲ့ကအာယုန်နဲ့ချိန်ကာလကဆိုရင်လည်းပဲဒီမှာသံဃာတော်များယောဂီသူတော်စင်များရဲ့သီလသမာဓိပညာကိုအာယုန်ပြုပြီးတော့အာယုန်စွမ်းလူတိုင်းရတဲ့ကုသိုလ်ရှင်များပေါ့အထုစေယောဂီဝေဒံဒုတင်နသမိသားစုနရိနေမောမိသားစုကိုအောင်ကျော်ညွန်းမဆူဆူဝင်တို့မိသားစုမငယ်မိသားစုများအာယုန်နဲ့ချိန်ကာလကသံဃာတော်များယောဂီသူတော်စင်များကိုဝိညာဏစွာသောအာယုန်စွမ်းချူဝဲပြည့်စုံစက်ကတူတန်းကြနိုင်မောမတဲ့မိချိန်ကာလမှာလည်းပဲအထုစေယောဂီဖြစ်တဲ့ဥဝင်ဒေါ်စောရွှေမိသားစုနောက်မိဘနှစ်ပါးရည်စူးပြီးတော့ဥဟန်ညွတ်တော်မွေမွေကြီးသာမြတ်သူရညွတ်ဒူမဝင်းစန္ဒာအေးနဲ့မြတ်သူအောင်မိသားစုနောက်ပြီးတော့ညနေပိုင်းမှာဈာကာလမှာသောက်သုံးနိုင်ရန်အတွက်အဖျော်ရည်တို့ရေတံဘူးတို့ရေတံမင်းတို့စသဖြင့်လူတန်းထားတဲ့ကုသိုလ်တွေမရှိကြဘူးလားရှိကြပါဘူးနောက်ပြီးတော့ဒီယောဂီသူတော်စင်များတရားဘာဝနာပေါ်များအထုရမှာတရားကိုပဲအာယုစိုက်ပြီးတော့ဘာမှကြောင်းချပူပင်စရာမရှိအောင်စာရေးတောက်ရေးအတွက်အားလုံးအချိန်နဲ့တပြေးညီအချိန်ကိုမှန်မှန်လေးအ
ayude chimane ayude chimu nizwan chimane nizwan chimu Elima tu chigine du dija mi we pumbe donza nai bo atwe Elima we ya wasari sawe chare lo adana kudu ri yoမရှိကြဘူးလားရှိကြပါဘူးအဲ့ဒီကုသိုလ်အစုစုတွေကိုမိမိတို့ဒီကနေ့မိဖမှာစပြီးတော့မြတ်တမ်းဝေပေးမှာဒါကြောင့်ဆုလိုက်ကြယနေ့ယခုပြုသည်မြတ်မြတ်ဘာကကိုမိဘဆေယမျိုးတဟာနှင့်ကိုမဆောင်ကြကိုဆောင်နကရင်စာ၍ရှိသည်မြတ်လုံးစုံဘုံ30ဖြစ်ဖြစ်သည်မြတ်ဝိနည်းရရကြပါစေငါဝေသည်ညာထွေတာရုဘောစေတော်အမြဲရောမူရဒီခံတရားတွေကိုကိုယ်တိုင်ကိုယ်ကျင့်ကြံပွားများအထုပ်ကြည့်ရင်ရနိုင်တဲ့အကျိုးတရားတွေကိုအထုပ်နေစဉ်မှာပဲပြည့်ပြည့်စုံစုံရရှိနိုင်ကြပြည်ရင်မင်္ဂလာဓမ္မကျောင်းတက်ကြီးရဲ့သာသနာပြုလုပ်ငန်းအဝဝတွေကိုဆရာတော်ဥဒ္ဓမသာမိလက်တော်ဆရာတော်ခင်မိန်သားတို့နဲ့အတူလက်တွဲပြီးတော့သာသနာပြုနိုင်ကြတဲ့မျိုးကောင်းသားမျိုးကောင်းသမီးများဖြစ်ကြပါစေ